င်္ဂလာပါခင်ဗျာ MCN သတင်းဌာနကအစီအစဉ်တင်ဆက်ပေးနေတဲ့ဆက်သွယ်မေးမြန်းခန်းအစီအစဉ်ကျွန်တော်တို့အခုတင်ဆက်ပေးမယ့်ဆက်သွယ်မေးမြန်းခန်းအစီအစဉ်မှာဆိုလို့ရှိရင်နော်မြန်မာနိုင်ငံမှာ COVID-19 ရောဂါကာကွယ်ထိန်းချုပ်ရေးတွေနဲ့ပတ်သက်ပြီးတော့ပေါ့နော်ဒါအပြစ်ပေးအရေးယူမှုတွေကရောဂါပိုးဟိုအမှန်တကယ်ဒါကာကွယ်မှုပြုတဲ့နေရာမှာသက်ရောက်မှုရှိနိုင်မလားဒါအပြင်ပေါ့နော်ဘလို့ဥပဒေအရာရောဘလို့ဘေးရွက်ဆိုးကျိုးတွေရှိနေနိုင်မလဲဆိုတဲ့ကိစ္စရပ်တွေကိုပေါ့နော်ကျွန်တော်တို့ဒါနိုင်ငံတကာမှာဖြစ်ပေါ်နေတဲ့လက်ရှိအမေရိကန်ပြည်ထောင်စုကဆန္ဒပြပွဲတွေအပါအဝင်ပေါ့နော်နိုင်ငံတကာက COVID-19 ရောဂါကာကွယ်ထိန်းချုပ်ရေးတွေနဲ့ပတ်သက်ပြီးတော့ပြဋ္ဌာန်းဆောင်ရွက်ခဲ့တဲ့ဥပဒေတွေနဲ့နှိုင်းယှဉ်သုံးသပ်ပြီးတဲ့အခါမှာကျွန်တော်တို့လူဖွဲ့စည်းအတွက်ဘလို့သင်ခန်းစာယူမှုတွေရှိနိုင်မလဲဆိုတဲ့ကိစ္စရပ်တွေနဲ့ပတ်သက်ပြီးတော့ပေါ့နော်ကျွန်တော်တို့ Federal Law Academy ရဲ့အကြောင်းအုပ်ဆရာကြီးဖြစ်သူပေါ့နော်ဥပဒေအထောက်အကူပြုကွန်ရက် Legal Ad Network ကိုတည်ထောင်သူဥအောင်ထူကိုကျွန်တော်တို့ Skype ကတဆင့်ဆက်သွယ်ပြီးတော့မေးမြန်းတင်ဆက်ပေးသွားဖြစ်ပါတယ်။ဟုတ်ကဲ့ဆရာမင်္ဂလာပါခင်ဗျာဆရာဗျာ။ဟုတ်ကဲ့မင်္ဂလာပါဗျာ။ဟုတ်ကဲ့ပါဆရာကြီးဆိုတော့ဆရာဟိုကျွန်တော်တို့တိုင်းပြည်မှာတော့ဆရာပြီးခဲ့တဲ့လပိုင်းကဒီ COVID ကာကွယ်ထိန်းချုပ်ရေးတွေနဲ့ပတ်သက်ပြီးတော့ဥပဒေကိုချိုးဖောက်စီမံစည်းကမ်းနဲ့ဥပဒေတွေကိုချိုးဖောက်သူ3900လောက်ကိုတော့အပြစ်ပေးအရေးယူခံခဲ့ရတယ်ပေါ့ဆရာ။ဆိုတော့ဒီလိုအပြစ်ပေးအရေးယူမှုတွေကပေါ့နော်ဒီ COVID လိုမျိုးကမ္ဘာဒီ pandemic ရောဂါမျိုးကိုကာကွယ်ထိန်းချုပ်တဲ့နေရာမှာတက်ရောက်မှုကောင်းရှိနိုင်မလားဒါမှမဟုတ်ဘူးဆိုဒီထက်ပိုပြီးတော့ဘေးထွက်ဆိုးကျိုးပိုများနိုင်မလားပေါ့နော်ဆရာဒါလေးတွေကျွန်တော်တို့နှိုင်းယှဉ်သုံးသပ်လို့ရအောင်ဆရာရဲ့ဒီဘူကအမြင်လေးကျွန်တော်တို့စသိလို့ပါတယ်ဟုတ်ကဲ့ဒီလိုပါဟို COVID-19 အပါအဝင်လူအဖွဲ့အစည်းမှာအရေးကြီးတဲ့ကိစ္စရပ်တွေကိုကင်တွယ်တဲ့အခါကျတော့အခြေခံအဖြစ်ဒီဥပဒေနဲ့လူအဖွဲ့အစည်းရဲ့ဆက်ဆံမှုကိုကျွန်တော်တို့မိတ်ဆွေတွေလူတွေစဉ်းစားစေချင်ပါတယ်အဲ့ဒါဘာလဲဆိုတော့ဒီဥပဒေဆိုတာကလူအဖွဲ့အစည်းကိုခြေခံပြီးတော့ပေါ်လာတာဖြစ်တယ်ဒါကြောင့်ဥပဒေကလူအဖွဲ့အစည်းရဲ့လွှမ်းမိုးအောက်မှာရှိရမယ်အဲတစ်ချိန်တည်းမှာလူအဖွဲ့အစည်းကဥပဒေကိုမှီခိုရတယ် depend ပေါ့အဲ့လိုဆိုရင်ဆိုတော့ဒီနှစ်ခုဆက်စပ်မှုကိုကျွန်တော်တို့ဟိုလေးနဲ့ဖို့လိုပါတယ်အဲ့တော့ငါတို့ကဥပဒေပြဋ္ဌာန်းပိုင်ခွင့်ရှိတဲ့တွတ်တော်ပဲအမတ်တွေပဲငါတို့ကြိုက်သလိုပြဋ္ဌာန်းမယ်ဒီလိုသွားလို့မရဘူးဥပဒေသဘာဝဥပဒေကလူအဖွဲ့အစည်းရဲ့လူဝတ်ချက်ကိုဖြည့်ဆည်းပေးနိုင်ဖို့ရန်အတွက်ကိုအဓိကကြားတဲ့ဟာတွေကိုဥပဒေပြဋ္ဌာန်းရတယ်အဲ့လိုမျိုးပဲနဲ့ကိုကြိုက်သလိုပြဋ္ဌာန်းတဲ့ဟာမျိုးဥပဒေဖြစ်လာပြီဆိုဒီဥပဒေကိုလိုက်နာကောင်းနေဖို့ခက်တဲ့အတွက်ဥပဒေစိုးမိုးရေးပြတ်တာဒါကြောင့်ဥပဒေသဘာဝဟာလူအဖွဲ့အစည်းရဲ့လူဝတ်ချက်နဲ့ညှော်မှန်းချက်ကိုဖြည့်ဆည်းပေးမဲ့ဥပဒေမျိုးဖြစ်ဖို့လိုတယ်ဒါတခုနောက်ဒီဥပဒေကိုဟိုလက်တွေ့ကျင့်သုံးကောင်းနေပေါ်တဲ့အခါမှာ enforcement ပေါ့အတည်ပြုတဲ့အခါကျတော့လည်းပဲဒီပထမချက်ကဥပဒေကတရားမျှတတဲ့ဥပဒေချိုးလိုအပ်တယ်လို့ဥပဒေကိုတည်ပြုတဲ့အခါမှာလည်းဟာလာဒီဟိုလူယူလူမဲအဆင့်အတန်းမခွဲခြားဘဲနဲ့အကုန်လုံးကိုတည်ပြုပေးဖို့လိုတယ်ဆိုတော့ဥပဒေအနှစ်သာရပေါ်ဆောင်ပေးဖို့လိုတယ်ဒီအခြေခံကိုကျွန်တော်တို့အရင်စဉ်းစားစီခြင်းပါတယ်အဲ့တော့ဘယ်လိုဖြစ်လဲဆိုတော့အခုCOVID-19 ကိစ္စနဲ့ပတ်သက်ပြီးတော့ဟာလာဒီအခုဒီတော်များဆွဲဆိုလာပေါ်လာတယ်နော်ပြစ်ဒဏ်ချတယ်ပေါ်လာတယ်အဲ့တော့ပြန်ကြည့်တဲ့အခါကျတော့ကျွန်တော်တို့ကဟိုတော့ဒီဘိုင်းကသတင်းမီဒီယာနဲ့ပတ်သက်တဲ့ဘိုင်းတော့တွေ့ရတယ်။သတင်းမီဒီယာနဲ့ပတ်သက်တဲ့ဘိုင်းဆိုရင်ကျွန်တော်တို့ KNP နဲ့ဖာပုံမြို့နယ်မှာရှိတဲ့ဒီဟိုသတင်းeditor ဆရာဦးဇော်မင်းဦးကိုထောင်ချလိုက်တာတွေ့လိုက်ရတယ်။အဲ့မှာကျွန်တော်စဉ်းစားကြရရှိလာတယ်။အဲ့တော့ဟိုသတင်းမီဒီယာပုဂ္ဂိုလ်တွေကိုစဉ်းစားတာနဲ့တာမန်လူကိုစဉ်းစားတာနဲ့ဥပဒေကဘယ်လိုစဉ်းစားမလဲအဲ့ဒါရည်ကြည်သွားတယ်အဲ့တော့သတင်းမီဒီယာပုဂ္ဂိုလ်တွေကိုစဉ်းစားပုံကတာမန်လူစဉ်းစားပုံနဲ့မတူစေရဘူးဒါလူအဖွဲ့အစည်းခြေခံစဉ်းစားတော့ဥပဒေရှိနေပြီဒီဥပဒေနဲ့တော့သွားမယ်အဲ့လိုစဉ်းစားလို့မရဘူးဥပဒေကိုလူအဖွဲ့အစည်းခြေခံစဉ်းစားတယ်စဉ်းစားတဲ့အခါကျတော့ဥပဒေတော့ရှိတယ်သို့တော့အဲ့ဒီဥပဒေရှိတဲ့အခါမှာသတင်းမီဒီယာပုဂ္ဂိုလ်တွေကိုကင်တွယ်ပုံနဲ့တာမန်လူကင်တွယ်ပုံနဲ့ကိုမတူစေရဘူးဒါကြောင့်သတင်းမီဒီယာဥပဒေဆိုတက်ကိုထုတ်ထားတာအဲသတင်းမီဒီယာဥပဒေအားနည်းချက်ကိုဂူဂလပိုင်းထားပါဗျာတို့သတင်းမီဒီယာပုဂ္ဂိုလ်တွေကိုတော့ဖြင့်သတင်းမီဒီယာဥပဒေနဲ့အညီအခြေခံအဖြစ်ရေးဥဆောင်ရမှာဖြစ်တယ်ဆိုတော့ဒီအချက်ကိုတော့အာဏာပိုင်တွေကလိုက်မစမ်းနိုင်တဲ့ကောင်ပြဿနာတက်တာပဲဥပဒေရှိတယ်သူတို့ကြက်တဲ့ဥပဒေနဲ့ရေးယူတယ်ပြုဆိုင်ဥပဒေဘောတရား80နဲ့ရေးယူတယ်9ခါနဲ့ရေးယူတယ်ရှင်တို့လုပ်နေကြအဲ့ဒါဘာလဲဆိုတော့လူအဖွဲ့အစည်းကဒီလူအလွှာတွေကိုချိကပ်ပုံပေါ်မှာဥပဒေကိုအတည်ပြုတဲ့ပုဂ္ဂိုလ်တွေကနားမလည်ဘူးဖြစ်နေ။တို့ကနားလေသားနဲ့တမင်လို့နားမသိ
အဲ့တော့ဥပမာဆိုကြအခုကျွန်တော်ပြောတဲ့မှုပေါ့ဗျာဒီဟာလားပြင်ပြည်နယ်ဖန်မြို့နယ်မှာဥစော်မင်းဦးဟိုသတင်းမီဒီယာပုဂ္ဂိုလ်တူထောင်ချလိုက်တဲ့ကိစ္စဆိုရင်သတင်းမှားဖော်ပြတယ်ပြောလိုက်တယ်အဲ့သတင်းမှားဖော်ပြလိုက်တယ်ဆိုရင်သတင်းမှန်ဖော်ပြပေးပါဆိုပြီးသတင်းမီဒီယာကြီးကအမှားပြင်ဆင်ချက်ပြန်တင်ပေးလို့ရတယ်သတင်းမီဒီယာသမားတွေလည်းမှားနေတာပဲလေဘာကြောင့်လဲဥပမာဆိုရင်ကျွန်တော်တို့ဒီအခုကျွန်တော်လက်ရှိနေဆွေးနွေးမှာတော့ခင်ဗျာဒီလူတယောက်ဟာ COVID-19 ဖြစ်လာမဖြစ်လားဆိုတော့ခင်ဗျာပြောရသိခဲ့တယ်တည်သွားတဲ့ခါမှာ COVID-19 ကြောင့်တည်ရလားအခြားကြောင့်တည်ရလားခွဲခြားသိခဲ့တယ်စစ်သေးမှုတွေအများကြီးလို့ရအဲ့တော့သတင်းမီဒီယာသမားကမှားကောင်းမှားသွားနိုင်လူတယောက်တည်သွားတာဟာ COVID-19 ကြောင့်တည်ရလို့မှားပြီးရေးကောင်းရေးသွားနိုင်တယ်တကယ်လို့မှားလိုက်ဆိုတော့ပေါ့ဗျာအဲ့တော့သတင်းမီဒီယာသမားကိုပြောချင်တာကင်တွယ်ပုံကအခြားလူကင်တွယ်ပုံနဲ့မတူစေရအောင်အဲ့အမှားကြီးကိုတခါစုံတရားအမှားဖြစ်သွားတဲ့ပုံမှာချက်ချင်းနဲ့ချက်ချင်းဥပဒေဒီဥစ္စာကဘာဖြစ်သွားလဲဆိုတော့သတင်းမီဒီယာတွေကိုအစီအစဉ်ရှိတိုက်ခတ်တဲ့သဘောဖြစ်သွားတယ်ဆိုတော့ဒါက COVID-19 အောက်မှာဒီလိုမျိုးဖြစ်နေတာဖြစ်တဲ့ဦးကိုကျွန်တော်ကတော့ပြောချင်ပါတယ်အဲ့တော့ဆရာတန်ပြအနေနဲ့ဒီလိုအပြစ်ပေးရေးယူလိုက်တဲ့ဟာတွေကရောတကယ်ဒီသတင်းမီဒီယာတွေကဒီဥပဒေတွေကိုလေးစားလိုက်နာမှုပိုင်းမှာဘယ်လိုမျိုးတက်ရောက်မှုသွားပြီးတော့ဖြစ်စေနိုင်ပါလဲဆရာဥပမာဒီလိုမျိုးအရေးယူခံရတဲ့အတွက်ဆိုပြီးတော့သတိထားဆင်ញင်သွားတာမျိုးတွေထက်တခြားပေါ့နော်ဟိုမမျှော်မှန်းထားတဲ့ဘေးထွက်ဆိုးကျိုးတွေတက်ရောက်မှုတွေများဖြစ်လာနိုင်မှာဟုတ်ဆရာဒါမျိုးပါဒီလိုကတစ်ဖက်က COVID-19 အောက်မှာရေးယူဖို့လိုတယ်ရေးယူတဲ့နဲ့ရေးရမယ်ဆိုတဲ့ဟာကိုကျွန်တော်လက်ခံပါတယ်။အားကြောင့်လဲဆိုတော့ဒီလူအဖွဲ့အစည်းမှာထုံးစံအတိုင်းပဲလေဒီဥပဒေဆိုတော့ကိုမလိုက်နာတတ်တဲ့လူတွေရှိတတ်တာ။အဲ့တော့ရေးယူဖို့လိုတဲ့ပိုင်းကိုရေးယူရမယ်ဒါကိုရေးယူရဖြစ်လက်ခံတယ်။သို့တော်လည်းပဲဒီရေးယူဘာကြောင့်ဒီလူကဒီဥပဒေချိုးဖောက်ရတာလဲအဲ့ဒါကိုတစ်ဖက်ကစဉ်းစားပြီးတော့ကျွန်တော်ပြင်ဖို့လိုတယ်ဥပမာဆိုကြပါစို့ခဏ lockdown ချတယ်နော်ဟိုကိုယ့်ရဲ့အိမ်ပြင်လေးပြင်မထွက်ရအမိန့်ချလိုက်တယ်ဒါအဲ့မင်းကိုချိုးဖောက်ရေးယူမယ်ဆိုတော့ဆိုရင်ဒီလူကဒီအမိန့်ကိုဘာကြောင့်ချိုးဖောက်ရတာလဲဆိုတော့ခင်ဗျားတို့ထိုင်းမှာအိန္ဒိယမှာကြည့်ပါကစ္စတန်မှာကြည့်ခင်ဗျားတို့ဗင်နီဇွဲလားဆိုဆိုးတယ်လူတွေကခင်ဗျားဘယ်လောက်ပဲ lockdown ချလေငတ်လေတော့မယ်လေကျွန်တော်ပြောချင်တာအိန္ဒိယချင်းထိုင်းနိုင်ငံမှာတော့ကြည့်တာမဟုတ်ဆိုတော့ခင်ဗျာ lockdown ချတဲ့အမိန့်ကိုဖီဆန်ပြီးတော့မှခင်ဗျာအပြင်မှာထွက်ပြီးတော့ပတ်စံရှာဖို့ကြိုးစားတယ်ငတ်COVID-19 နဲ့မတည်ဘူးငတ်သိတော့မယ်အဲဆိုရင်ခင်ဗျာအမိန့်ကိုပြတိုင်းလို့ရတယ်အမိန့်ထုတ်ပြန်လို့ရတယ်ခင်ဗျာဒီအမိန့်ကိုလိုက်နာအောင်အာဏာပိုင်တွေကဘာလုပ်ပြရမလဲဆိုတော့ခင်ဗျာလူထုအပြင်ထွက်เสียမလို့အောင်လိုအပ်တဲ့ခင်ဗျာဒီစောင်းနေအခြေခံကိုဒီကာလာတော့ဖန်တီးပေးထားအဲ့ကိစ္စကိုကျွန်တော်တို့ကအစလည်းထောက်ပြရကြတယ်ခဏအချိန်ကြီးအစိုးရဟာဒီလူထုရဲ့ဒီဟလာဟိုနိုင်ငံဥပဒေလက်မှတ်ထိုးထားပြီးသားဗျ International Covenant on Economic Social and Cultural Rights ဆိုတာရှိတယ်ဒါကိုတိုင်းပြည်လက်မှတ်ထိုးထားပြီးသားအတည်ပြုထားပြီးသားလွှတ်တော်လက်ခံထားပြီးသားဒီဥပဒေနဲ့ဒီဟာနဲ့အညီဆိုရင်လူထုရဲ့အခြေခံစောင့်နေကျမ်းမာရေးဟိုအပြင်ထွက်เสียမလို့ပဲဖန်တီးလို့ရအောင်အစိုးရအပြင်ထွက်เสียမလို့ပဲဟလာရင်ဆိုင်လို့ရအောင်အစိုးရကဖြည့်ဆည်းပေးထားအဲ့လိုပေးမထားတဲ့ခါကျလူတွေအပြင်ထွက်ကြတယ်ထွက်တဲ့ခါကျဥပဒေနဲ့ရေးယူတယ်ဆိုတဲ့ခါကျတော့ဒါကဥပဒေစိုးမိုးရေးကပြတ်တာပဲနောက်ဥပမာဒီနှာခေါင်းစည်းပါးစပ်စည်းဝေးရတယ်ဗျာအဲ့ဒါနဲ့ပတ်သက်ပြီးတော့ခင်ဗျာဒီစစ်တမ်းပြရတယ်မနေဘူးလေကျွန်တော်တို့ဒီဥရောပနိုင်ငံမှာဆွီဒင်မှာကြည့်မလားခင်ဗျာဒီကနေဒါမှာကြည့်မလားဒီနှာခေါင်းစည်းပါးစပ်စည်းကတော်တော်ကိုရှားသွားပြီမရှိတော့ကျွန်တော်တို့ဆိုဒီမှာဝယ်လို့မရတော့နှာခေါင်းစည်းပါးစပ်ယူပြီးတော့အပြင်ထွက်ရမယ်ဆိုတော့ဒါပေမဲ့ပေးထားလေလူလုံတော့ကျွန်တော်ဒီတရက်ကိုတစ်ခုတော့လဲရတယ်ခင်ဗျဘယ်လိုသွားရလူလူကခင်ဗျဟိုဒေါ်ဆန်းစုကြည်နောက်တလူပြောင်းလို့ပြောဒါနောက်အကြီးစားမဟုတ်ခင်ဗျဟိုကိုယ့်အကိုချုပ်ပြီးရီးစားကိုပြီးလို့ရီးစားအောင်သဘောကျအောင်ပါညာဆိုဒါကခင်ဗျပြောတော့လွယ်တယ်လက်တွေ့ခင်ဗျဘာမှပိတ်သွားရှာဘယ်လိုချုပ်အချုပ်ဆက်ပါမှရှိတယ်ဒါကလေးစားကိုလုံးပြတစ်ဖက်ကကြောက်ဥရင်းနေရေးယူတယ်ခင်ဗျလူထုကိုလိုအပ်တော့ပေးထားလာမှာအိမ်ဒီလူတယောက်ကိုဘယ်နှစ်ယောက်ခင်ဗျထောင်ထဲရှိပေးတာခင်ဗျဘယ်သူမှခင်ဗျကိုပြစ်ဒဏ်ပေးခြင်းမခံအောင်အဲ့လိုဖြည့်ဆည်းပေးမှုအခြေခံနေဥပဒေကိုကြည့်ဖို့လိုအပ်တယ်ဒါကိုကျွန်တော်ပြောတာဖြစ်ပါတယ်ဟုတ်ကဲ့ဆရာခင်ဗျအဲ့တော့လေဆရာအခြေခံလူရန်သားတွေကဈေးသက်တွေသူတို့တွေအနေနဲ့ဒီသတ်မှတ်စည်းကမ်းချက်အတိုင်းမရောင်းလို့ဥပမာ6ပေအကွာမရောင်းလို့တို့ဘာလို့စသဖြင့်အရေးယူခံရတဲ့အခါမျိုးတွေမှာတော့ပစ္စည်းတွေအသိမ်းခံရတာပေါ့နော်ဆိုတော့အဲ့ဒီအသိမ်းခံရတဲ့ပစ္စည်းတွေနဲ့ပတ်သက်ပြီးတော့ဆိုလို့ရှိရင်လေဘယ်ရောက်သွားမှန်းလည်းမသိဘူးဘသူတွေကဒီသိမ်းဆည်းမှုတွေနဲ့ပတ်သက်ပြီးတော့တာဝန်ခံထားမှန်းလည်းကျွန်တော်တို့မသိတဲ့ကိစ္စတွေရှိတယ်ဆရာဆိုတော့
သူ့အနေနဲ့ဒီအပြစ်ပေးခံရတာအပြင်ဒီပစ္စည်းဆုံးရှုံးမှုတွေအတွက်ဆိုရင်ရောဘယ်လိုမျိုးဥပဒေရဲ့အကာအကွယ်ကိုရယူသင့်တယ်လို့ဆရာတို့လူခွင့်ရေးရှုထောင့်နေရဆိုဆရာတို့ဒါတွေကိုဘာတွေတိုက်တွန်းချင်တာမျိုးတွေရှိပါအောင်မလဲဘယ်လိုအမြင်တွေရှိပါမလဲတေချာတော့ဗျာဒီဥစ္စာကလူခွင့်ရှုထောင့်ဥပဒေရှုထောင့်ဥပဒေစိုးမိုးရှုထောင့်ကနေပြီးတော့ချီကတ်တဲ့တာပေါ့ဒီလိုကဒီ6ပေกว่าပဲနေရမယ်ဆိုတဲ့ဟာကဒါကအခုနိုင်ငံတော်များများမှာသုံးကြတာ6ပေกว่าပဲဒါပေမဲ့6ပေกว่าမနေတဲ့အတွက်ဥပမာ6ပေกว่าနေခြင်းအောင်သူကဖန်တီးပေးထားတယ်ဥပမာဗျာခင်ဗျရုံးလေးဝင်သွားတယ်ဆိုရင်ခင်ဗျအဲ့ယုံနဲ့ဝင်လိုက်တာလည်းတွင်တယ်ယုံကထိုင်ကြခုံဆင်းလုပ်ပေးထားတယ်အဲ့ခုံကြီးအကုန်လုံး6ပေกว่าတယ်6ပေกว่าတယ်ခင်ဗျလှုပ်တော်စီကိုတတ်တယ်လှုပ်တော်ထဲမှာရှိတဲ့ခါလေးအကုန်လုံးကလှုပ်ထားပြီးသားအစိုးရ6ပေกว่าလာပြီးသားခင်ဗျတရုတ်လှုပ်တော်ပဲကြည့်လိုက်ကြိုက်တဲ့လှုပ်တော်ကြည့်ကဲခင်ဗျဈေးအဲ့လိုမျိုးဥပဒေကိုပေါ်ဆောင်အောင်ကျွန်တော်ပြောကွာတာကဲဈေးတွေကိုခင်ဗျ6ပေกว่าဈေးရောင်းစီခြင်းဆိုရင်သူတို့ဈေးခုံတွေကိုအစိုးရတောင်းကြီးစနစ်တကျနဲ့6ပေခွာပေးထားရမယ်။ကဲလူတို့တော့အလုပ်မပေးနဲ့လေ။ဆရာမနေရထိုင်ရအကြတဲရှိဗျာဟာလားပစ္စည်းလည်းမပြည့်စုံဗျာ။6ပေခွာဖို့ရန်အတွက်လေတယောက်ခွာဖို့လူတယောက်ကအခြားတယောက်ပြောလို့ရတဲ့ကိစ္စမဟုတ်ဘူးဗျ။အဲ့ခါမှာ automatic နဲ့ဈေးတွေကဘယ်လိုလုပ်ပြီးတော့ခင်ဗျာအစိုးရတောင်းခံမပေးတဲ့ပုံမှာတောင်းခံပေါ်ဆောင်မပေးတော့ဈေးတွေချင်းတို့6ပေခွာဖို့ခက်တယ်လေ။တာမန်အပြင်ဆိုရင်ဈေးကုန်တွေလူရောင်းနေကြတယ်ဘောမျိုးတွေဗျာတာမန်ဈေးတွေရ။ဆိုတော့အဲ့ဒါကိုအစိုးရက6ပေกว่าကိုယ့်အနေနဲ့ကိုဈေးတွေတွားမလုပ်ပေးပဲနဲ့ဈေးတွေကိုတွားရေးယူတာကကိုကဒါဥပဒေစိုးမိုးပြတ်တာပဲဒါဒီလိုမလုပ်ပြတဲ့ကိစ္စပဲဒါကျွန်တော်ပြောချင်တယ်ဒါနောက်တစ်ချက်ကပစ္စည်းသိမ်းခံရဖို့ဆိုပါတယ်ဒါတခိုးအလုပ်ပဲဗျာသူပစ္စည်းသိမ်းသွားတယ်ဒါဒါကိုဗစ်-19နဲ့ဘာမှမဆိုင်ဘူးဒါကဈေးတွေပိုင်တဲ့ပစ္စည်းလေအဲ့ဒါကိုတင်းအဲ့ဒါမှသိမ်းလို့ဆိုတခိုးအလုပ်ဓမြအလုပ်အဲ့တော့တခိုးမှုဓမြမှုနဲ့ဥပဒေနဲ့ရေးဝင်ရှိရမှာပေါ့အဲ့ရေးခံရဟိုတလောဆိုလိန်မော်သီးလားပါလားဗျာကြားလိုက်ရသေးတယ်စိတ်မကောင်းစရာကြီးပဲနောက်ပြန်ရောပြီးတော့တော်သေးတာပေါ့ဒါသူပစ္စည်းကိုဗစ်-19နဲ့ဘာမှမဆိုင်ဘူးကိုဗစ်-19ကတော့ဘာရောဂါဖြစ်သူပစ္စည်းဈေးတွေပစ္စည်းပဲဒါကိုသူဆန္ဒဘာပဲယူသွားရဆိုတာဒါခိုးသွားတိုက်သွားတာလေတကုတ်ဓမြမှုနဲ့အစိုးရအာဏာရှိသူပြန်တရားစွဲဆိုခွင့်ရှိရမှာပေါ့တရားစွဲခွင့်မရှိဘူးဆိုတဲ့အခါကျဥပဒေစိုးမိုးရပြတ်တာပေါ့ဥပဒေစိုးမိုးပြတ်တဲ့ကာလပေါ့ကျွန်တော်တိုင်းကဘရောမှတည်ငြိမ်ဖြစ်နိုင်စီဝါရေးမတိုးတက်နိုင်ပါဘူးပြီးတော့ဆရာဒီအရေးယူမှုတွေထဲမှာပဲဗျာကျွန်တော်တို့ထူးထူးဆန်းဆန်းတွေ့ရတာမျိုးတွေဆိုလို့ရှိရင်လူမှုရေးပြည်တံလိုဟာမျိုးချမှတ်တာမျိုးเนาะဆရာဆိုကြပါစို့အဲ့မှာဆိုရင်ဒီအမျိုးသမီးတွေကိုထိုင်ထားဒီလူမြင်ကွင်းမှာလှုပ်ခိုင်းတဲ့ဆိုတဲ့ကိစ္စမျိုးတွေလည်းကျွန်တော်တို့တွေ့ခဲ့ရတာမျိုးတွေရှိတယ်ဆိုတော့အဲ့လိုလူမှုရေးပြည်တံတွေကိုစီရင်တဲ့ကိစ္စတွေမှာဆိုရင်ရောဆရာကျွန်တော်တို့ဒါလူခွင့်ရေးရှုထောင့်နေအရာဆိုရင်ဘာတွေဒီ balance အတွက်ပေါ့เนาะဆရာဘာတွေထည့်သွင်းစဉ်းစားဖို့များလိုအပ်မယ်လို့ဆရာတို့ပြောချင်တာမျိုးရှိပါလူမှုရေးပြည်တံလို့အခုမီဒီယာဆရာတုံးသွားတဲ့ဟာကိုကျွန်တော်သဘောကျတယ်ဒါပေမဲ့အဲ့ဒါအခုခင်ဗျားပြောတဲ့အာဏာပိုင်တွေကတော့လူမှုရေးပြည်တံအနေနဲ့စဉ်းစားလားမစဉ်းစားကျွန်တော်သိဟုတ်ကဲ့ကျွန်တော်ပြောပြခင်ဗျားဒီအီတလီမှာရှိတဲ့ဝင်းကျုပ်ဘာလူစကိုနီဆိုတာရင်တော့တော်နာမည်ကြီးတယ်ဗျနောက်ပိုင်းကျသူ့ဒီဟိုနဲ့corruption နဲ့ပေါ့ဗျာဆက်တဲ့ဆိုတဲ့ကိစ္စနဲ့ပြည်တံချလိုက်တယ်ဒါပေမဲ့သူကလည်းပဲတစ်သက်လုံးဒီတွေကောင်းအောင်လုပ်လာတဲ့ပုဂ္ဂိုလ်တယောက်နာမည်ကျော်တယောက်ဟာဂုဏ်သိက္ခာရှိတဲ့ပုဂ္ဂိုလ်တယောက်ဆိုတဲ့အခါသူပြည်တံလောက်ကြီးမကြီးတဲ့အခါကျတော့သူလူမှုရေးပြည်တံချလိုက်တယ်အဲလူမှုရေးပြည်တံချတယ်ဆိုတာကပြည်တံချခံရတဲ့လူရဲ့လူဂုဏ်သိက္ခာကိုမထိပါစေရအဲတော့သူကဘာလုပ်လဲသူကသူ့ကိုချတဲ့ပြည်တံသူကလူယုံနေလို့သွားလူကြီးတက်ကြီးရွယ်နေလို့သွားတက်ကြီးရွယ်ကိုဘာလိုအပ်တယ်သူဘာကူညီပေးရမလဲသူလိုအပ်တဲ့အကူအညီဥမာဗျာဟာလားကျွန်တော်တို့ဒီအိယာဝင်မှုအတွက်ကိုအိယာကျင်းနေစောင်းနေကောင်းနေပြင်ဆင်ပေးရမလားဒါအစားအတွက်ကိုလိုအပ်တဲ့အစားဈေးတော့ဝယ်ပေးရမလားပေါ့ပေါ့လူတာမန်လူတယောက်လုပ်နိုင်တဲ့အလုပ်မျိုးပဲလုပ်ပေးရလူကုန်တွေကတော့ထိပါလို့မရဘူးလူငွေပြစ်ဒဏ်ပေးတယ်ဆိုတော့အခြေခံတော့ကျွန်တော်လက်ခံတယ်အဲ့လူငွေပြစ်ဒဏ်ကလူကုန်တွေကိုတော့ထိပါလို့မရဘူးခုနမျိုးသမီးတယောက်ထိုင်ထလုပ်ခိုင်းနေဆိုတာမျိုးကြောက်ဒါမသိတော့ဘူးလေဒါအာဏာပိုင်နဲ့စဉ်းစားတော့ထိုင်ထလုပ်ခိုင်းတာလည်းစာရင်ခင်ဗျားဈေးမှာတော့ဒီပစ္စည်းလဲပေါ့တန်ရှင်းလုပ်ခိုင်းပေးပေါ့ဒီလိုအမျိုးကသဘောကျနေတယ်လူငွေပြစ်ဒဏ်ကိုပြီးတဲ့အခါမှာတော့ဖြစ်ရင်အနေဆုံး
ဘာဖြစ်တယ်လဲဆိုတော့လူကုန်သိက္ခာကိုလုံးဝမထိပါစေတဲ့ပြစ်ဒဏ်မျိုးဖြစ်ဖို့လိုပါတယ်ပြီးတော့ပေါ့နော်ဆရာကျွန်တော်တို့ဒီဥပဒေရဲ့ဒီထိန်းသိမ်းကြပ်မတ်မှုအပိုင်းဟိုဒါလိုက်နာရမယ့်ဟာကတော့ကျွန်တော်နိုင်ငံသားတွေရဲ့တာဝန်ပေါ့နော်ဆရာအလားတူပဲဒီဥပဒေအရချိုးဖောက်မှုရှိမရှိဆိုတဲ့ဟာမျိုးတွေမှာဆွဆွဲခံရတာမျိုးတွေလည်းဖြစ်ကောင်းဖြစ်နိုင်တယ်ပေါ့နော်ဆရာဆိုတော့ဒီဆွဆွဲခံရမှုတွေအတွက်ကိုဆိုလို့ရှိရင်ရောကျွန်တော်တို့ဒါနိုင်ငံသားတစ်ယောက်ချင်းစီအနေနဲ့ဆိုရင်ဥပဒေရဲ့အကာအကွယ်ကိုရယူပြီးတဲ့အခါမှာသူ့ခြေပိုင်ခွင့်ပြီးတဲ့အခါမှာရှောက်လွဲပိုင်ခွင့်ပေါ့နော်သူကတော့ဒါမတရားဆွဆွဲခံရတာပါသူ့အနေနဲ့ဒါဥပဒေပေါင်းထဲကနေထိုင်ပါတယ်ဆိုတော့လိုမျိုးပေါ့နော်ဒီဟိုအကာအကွယ်ကိုဥပဒေနဲ့အညီပဲပြန်လဲရရှိဝင်အပိုင်းပေါ့နော်အဲ့ဒီအပိုင်းတွေမှာဆိုရင်ရောဆရာတို့ဒီနိုင်ငံတကာအတွေ့အကြုံတွေအရဆိုလို့ချင်းဒီလိုကာလာမျိုးတွေမှာဘာတွေရှိသင့်တယ်လို့အခြေခံအပြင်ဘယ်လိုတွေရှိသင့်တယ်လို့ဆရာတို့တိုက်တွန်းချင်တာမျိုးရှိပါမလဲဒီလိုပြဆွဆွဲခံရသူဘက်ကနေခုခံခြေပပိုင်ခွင့်ကကျွန်တော်တို့မြန်မာဥပဒေစနစ်မှာလည်းရှိပါတယ်နိုင်ငံလူ့အခွင့်အရေးပုံအခြေခံတဲ့ဒီ fair trial လို့ခေါ်တဲ့မျှတစွာစစ်ဆေးစီရင်ပိုင်ခွင့်အခွင့်အရေးထဲမှာလည်းပါတယ်ဥပမာဆိုကြပါစို့ခင်ဗျားကိုရဲရဖမ်းနေဆိုရင်ဘာကြောင့်ဖမ်းနေဆိုတဲ့ဟာကိုreason ပေါ့ဗျာအကြောင်းပြချက်အပြည့်အစုံရှင်းပြရတဲ့အပြင်ကိုခင်ဗျားမှာခုခံခြေပပိုင်ခွင့်ရှိတယ်ရှင်းနေငါပိုင်ခွင့်ရှိတယ်ခင်ဗျားခွင့်ရတော့အပြည့်အစုံရဲရပြောပြရတယ်ဒါမျိုးကျွန်တော်နိုင်ငံမှာရှိသေးကြောင်သိသလားအဲ့တော့ဘာကြောင့်ဖမ်းနေခင်ဗျားဘာကိုတန်တရားရှိလို့ဖမ်းနေခင်ဗျားခွင့်ရပါရှိတယ်ခင်ဗျားမှာရှင်းနေငါပိုင်ခွင့်ရှိရဆိုတာမျိုးကတောက်လျှောက်တန်းပြောသွားတယ်အဲ့ဒါကခုခံခြေပခွင့်နဲ့ပတ်သက်တဲ့ပိုင်းပေါ့အဲ့တော့ခင်ဗျားစတင်ရေးယူခံတဲ့ပတ်သက်မိသားစုနဲ့ဆက်သွယ်ခွင့်ရှိတယ်ပြင်ပကဘာနဲ့ဆက်သွယ်ခွင့်ရှိတယ်ဟလာကိုအကူအညီပေးမဲ့ပို့ရင်းနဲ့ဆက်သွယ်ခွင့်ရှိတယ်ဟလာဒီဖန်စီချုပ်နှောင်ခံရစဉ်တော်တဲ့မှာတင်းလျောက်ပတ်တဲ့အစာအာဟာရရယူခွင့်ရှိတယ်ကျန်းမာရေးစောင့်ရှောက်ခံခွင့်ရှိတယ်ဆိုတဲ့အခွင့်အရေးအပြည့်ရှိတယ်အဲ့ဒါကြီးရှိတော့မှပဲခုခံခြေပပိုင်ခွင့်ကိုပံ့ပိုးလို့ရတာဖြစ်တယ်အဲ့လိုမဟုတ်ဘူးဆိုရင်တော့ကိုတယောက်တည်းနဲ့ဆိုရင်ခုခံခြေပခွင့်ကပါဇက်ပဲရှိမယ်လေတတိယမရအဲ့တော့ကျွန်တော်အခြေခံအဖြစ်ရှင်းပြခြင်းနဲ့ဟန်ဒုံးဝရှိတယ်ခုခံခြေပပိုင်ခွင့်နောက်တစ်ခုကသတင်းမီဒီယာသမားများနဲ့ပတ်သက်ရင်ဟိုရေးကြည့်တာပါလဲဆိုတော့တကယ်သတင်းမီဒီယာဥပဒေမှာအခြေခံဖော်ပြရတယ်။ပြောပါလဲဆိုတော့ဒီမှန်ကန်ကြောင်းမှတ်ယူခွင့်နဲ့မှားယွင်းကြောင်းမှတ်ယူခွင့်ဆိုတာရှိတယ်။ဒါသတင်းမီဒီယာဥပဒေမှာအဲမှားယွင်းကြောင်းမှတ်ယူခွင့်ဆိုတာပါလဲဆိုတော့သတင်းမီဒီယာသမားတယောက်သတင်းကိုရေးလိုက်တယ်ဆိုရင်ဒါမှားပြီဆိုတော့မှတ်ယူတော့ပြောတာ။မှားပြီလို့မှတ်ယူထားတယ်ဆိုရင်သတင်းမီဒီယာသမားတို့အရေးယူခံရဆိုရင်မှန်ကန်ကြောင်းတက်တည်ပြဖို့ကသတင်းမီဒီယာသမားတောင်းဖြစ်သွားတယ်အဲ့တော့အဲ့ကိစ္စသတင်းမီဒီယာသမားတွေတော်ခက်တယ်ဒီမိုစီနိုင်ငံနေမှာတော့ဖြစ်ရင်သတင်းမီဒီယာသမားရေးတဲ့သတင်းကိုမှန်ကန်ကြောင်းမှတ်ယူတယ်ဆိုတာမျိုးပဲပိုစဉ်းစားတယ်အဲ့တော့မှားယွင်းပြီဆိုရင်မှားယွင်းကြောင်းတက်တည်ပြမှာကမှားယွင်းတယ်ဆိုတဲ့သူဘက်ကဖြစ်သွားတယ်ဥပမာပြခုန COVID-19 သတင်းရေးလိုက်တယ်အဲ့မှားသွားတယ်ဆိုတော့တက်တည်သူ့ဘက်တက်တည်ပြကျွန်တော်နိုင်ငံမှာတက်တည်ခံဥပဒေပုံမှန်101စာရှိတယ်ဘာလဲတော့ proof လို့ခေါ်တယ်တက်တည်ပြမယ်တာဝန်သူ့မှာရှိတယ်အဲ့တော့အပြည့်အဝတက်တည်ပြနိုင်မှသတင်းမီဒီယာသမားတို့ရေးယူရမယ်ခင်ဗျားအခုရန်တမ်းပြီးတော့သူလည်းပြောလို့မရကိုလည်းပြောလို့မရတည်သွားတာ COVID-19 ကြောင့်တည်ရလားဘာကြောင့်တည်ရလဲပြောလို့မရတဲ့ဟာတခုအာနာပိုင်နဲ့ကိုယ်စိတ်ကူးနဲ့ကိုယ်တောင်းရင်ဒါက COVID-19 ကြောင့်တည်ရမဟုတ်ဘဲနဲ့ COVID-19 ကြောင့်တည်ပါတယ်ဆိုတဲ့ဟာကိုရေးတယ်ဆိုတဲ့ဟာမျိုးကဒါကဆုံးဖြတ်ခဲ့တယ်လေဒါကြောင့်ဒီလိုမျိုးကိစ္စတွေမှာလည်းပဲဥပဒေကြောင်းအရမရှင်းတဲ့အခါမှာသတင်းမီဒီယာသမားတော်တော်များများဟာမလူကဖဲနဲ့မျက်နှာစုပ်လုံးနေကြတော့ကျွန်တော်တွေ့ရတယ်ဟုတ်ပြီးတဲ့အခါမှာပေါ့နော်ဆရာဒီဥပဒေစိုးမိုးရေးပဲဖြစ်ဖြစ်ကျွန်တော်တို့ဒါလွတ်လပ်ပြီးအမိကိုကင်းတဲ့တရားစီရင်ရေးပဲပြောပေါ့နော်ဆရာဒီအပိုင်းတွေမှာဒီဥပဒေရဲ့အောက်မှာအခွင့်အရေးခံလိုမျိုးဒါရှိခွင့်မရှိဥပဒေအထက်မှာဘယ်သူမှမရှိဘဲနဲ့ပေါ့နော်ဥပဒေရဲ့ဒီလွှမ်းခြုံမှုအောက်မှာပဲအားလုံးရှိရမယ်ဆိုတဲ့အပိုင်းမျိုးမှာပေါ့နော်ကျွန်တော်တို့စီမှာကလည်းတချို့ကိစ္စတွေမှာဒီကိုဗစ်နဲ့ပတ်သက်ပြီးတော့ပဲဖြစ်ပေါ့နော်ကြားထထားတဲ့ဥပဒေတွေဒီမြစည်းကမ်းတွေကိုတာမန်ပြည်သူတွေချိုးဖောက်တဲ့အခါမျိုးမှာဆိုလို့ကျွန်တော်ဒီလိုမျိုးဒါမှုပေါင်း3900ကျော်လောက်အထိသူတို့ဒါစီရင်ထားတဲ့အခြေအနေမျိုးရှိတယ်ပေါ့နော်ဒါပေမဲ့ဒီတာဝန်ရှိအကြီးအကဲတွေကဒီဥပဒေရဲ့အထက်ကိုရောက်သွားပြီးတဲ့အခါမှာစီမံဆောင်ရွက်မှုတွေလုံဆောင်မှုတွေကကြတော့ဒီကြားထထားတဲ့စီမံစည်းကမ်းတွေဥပဒေတွေနဲ့မကိုက်ညီမှုတွေအပေါ်မှာကြတော့အရေးယူမှုရှိမရှိဆိုတဲ့ဟာတွေအပေါ်မှာလည်းမေးခွန်းအများပြရှိတော့ဒီ
ဒီအပိုင်းတွေမှာဆိုလို့ရှိရင်ရောဗျာကျွန်တော်တို့တိုင်းပြည်ရဲ့လက်ရှိအခြေအနေတွေပေါ်ဆရာတို့ဘယ်လိုတွေသုံးသပ်လို့များရနိုင်ပါလဲအဲ့ဒါအဓိကပြဿနာပေါ့ဗျာအဲ့ပြဿနာကဥပဒေပြဿနာတစ်ပိုင်းနော်ဒီပြဿနာကိုကြတော့ဥပဒေစိုးမိုးရေးပြဿနာလို့ခေါ်ပါတယ်selectivity လို့ခေါ်ရတာဒီရွေးချယ်မှုကိုကျင့်သုံးသွားတယ်ဥပမာဆိုကြပါစို့ဗျာခင်ဗျားဒီအခုဒါလာအဲ့လိုက်ဆောင်တိုက်ဖြစ်ရေးကော်မရှင်ကအစိုးရအာဏာပိုင်ပုဂ္ဂိုလ်တွေတော်များများကိုရေးဥတရားဆွဲဆိုဒါတွေတွေ့လိုက်ရတယ်။မှန်တယ်တစ်ဖက်ကဒါကျွန်တော်တို့ကဒါဒီအလုပ်ကအသိမပြုရဘူး။အဲ့လိုက်ဆောင်တိုက်ဖြစ်ကော်မရှင်ဟာဒါသူ့အလုပ်ကိုသူလုပ်လာပြီလို့တွေ့ရတယ်။ဒါပေမဲ့ခင်ဗျမြန်မာစစ်တပ်ခေါင်းဆောင်တွေအကြီးအကျယ်လက်စားအကြီးအကျယ်ခင်ဗျဘာလဲဘာနဲ့ပြောမယ်ဆိုရင်ရသားစကားပြောရင်ဘုံနေကြတာပေါ့ဗျာအဲ့ဒါကြတော့ဘာကြောင့်ခံဟိတ်လိုက်ဆောင်တိုက်ပြီးကော်မရှင်အရေးမယူတာလဲရှင်းလေးပဲပါကျွန်တော်ပြောချင်တာအဲ့တော့ပြဿနာဥပဒေစိုးမိုးပြဿနာကကျွန်တော်တိုင်းပြည်မှာတကယ်ကိုရှိနေတာဒါဟိတ်လိုက်ဆောင်တိုက်ပြီးဘက်ကပြောတာဆိုတော့ဥပဒေအတိုင်းကိုမျှမျှတာလူအားလုံးကိုလွှမ်းခြုံအောင်ခင်ဗျားကပြောသလိုနော်အယူလက်မြတ်မရွေးဟာလာယာတို့အဆင့်အကြီးအသေးမရွေးလူတိုင်းပေါ်မှာယူတဲ့အခြေအနေမရှိနေဘူးဒါဥပဒေဆိုရင်ပြဿနာကျွန်တော်တို့ဒီအခုပြင်းမှုကြီးကျွလွန်နေကြဆိုရင်ပိုဆိုးတော့အဆိုးဆုံးမရအခုပြင်းမှုကျွလွန်တဲ့တိုင်းသားဒေသတွေမှာအများစုတကယ်ကိုကျွလွန်နေကြတာကနိုင်ငံသားလူ့အခွင့်အရေးကော်မရှင်လာမကပဲနဲ့ကုလသမဂ္ဂအချက်လက်ရှာဝေးကော်မရှင်တို့ကိုယ်တိုင်ကထောက်ပြထားပြီးပြီဒီတိုင်းရန်တန်းထောက်ပြမှာမဟုတ်ဘူးเนาะခင်ဗျာဒီရိုဟင်ဂျာကိစ္စမှာဆိုရင်တက်တီကောင်8000လောက်ကိုသူအင်တာဗျူးလုပ်ပြီးတော့မှထွက်လာတဲ့အစီအခံလာရကိုတခြားအချက်လက်တွေရောက်ထောက်ပြထားပြီးပြီရှင်းလေးပဲသို့တော့ခဏကျွန်တော်မီဒီယာလောကမှာလည်းမဆွေးနွေးကြဘူးနိုင်ငံလောကမှာလည်းမဆွေးနွေးကြဘူးပြည်သမကအချက်လက်ရှာရေးကော်မရှင်ထောက်ပြထားတာပဲဗိုလ်ချုပ်ကြီးမင်းအောင်လှိုင်ခေါင်းဆောင်ပြီးတော့မှတပ်မတော်ထိပ်တန်းအရာရှိကြီး9ဦးအတိအကျနဲ့လည်းပြောထားရတယ်ကံဗမာရေးမှုတွေရှိတယ်အခု ICJ ကိုတက်တယ်ဗျာ ICJ မှာဒေါ်စန်းစုကြပြောတယ်ကျမတို့ဒါစစ်ဘက်ဆိုင်တရားစီရင်လုပ်နေပါပြီဒါတွေခေါ်တော့ရေးဦးဆိုတဲ့ပုံပြောသွားရတယ်ဘယ်တော့ရေးဦးလဲရေးဦးလိုက်တယ်ဗျာအောက်ခြေတွေကိုရေးဦးလိုက်တယ်ဒုဘိုအဆင့်လောက်ရှိရလူတော့နဲ့ခံဒီဘုံမှုအဆင့်ဘုံကြီးအဆင့်တခါမှတက်မလားကဘာထောက်ပြထားပြီးကာကျုဗိုလ်ချုပ်ကြီးမင်းအောင်လှိုင်ခေါင်းဆောင်နဲ့ထိပ်ပိုင်းခေါင်းဆောင်ရရှိကိုယ်တိုင်ဒါကတာဝန်ရှိတယ်ကျွန်တော်ပြည်တွင်းတရားစီရင်ရခင်ဘယ်တော့မှဘာတကုန်းဟာဘူးလဲအဲ့ဘာဖြစ်နေလဲဆိုတဲ့ခါကျတော့လက်ထဲမှာလက်နဲ့ရှိဖို့လိုတယ်အာဏာရှိဖို့လိုတယ်အဲ့ဒါဆိုရင်ခင်ဗျာဥပဒေထက်မှနေလို့ရတယ်ဆိုတော့ဒီပြဿနာကကျွန်တော်နိုင်ငံမှာကြီးကျယ်ဖြစ်နေတဲ့ပြဿနာပဲအဲ့တော့အခုလည်းပဲကြည့်လေခင်ဗျာဘာမဟုတ်တာနဲ့ပြောခံရရတယ်ခင်ဗျာဒီအခုဝင်းကျုပ်ချိုးမင်းသိတဲ့ကိစ္စခင်ဗျာတကယ်တော့ဒါတူတက်တာကမှန်တယ်ထောက်ပြလို့ရတယ်ကန်ဒါဥပဒေရအဲ့လိုပြလာတာလေခင်ဗျာဒီသူအဲ့လိုမတက်တယ်ဒါပေမဲ့ဒီဝင်းကျုပ်ချိုးမင်းသိချိုးပေါက်တာနည်းနည်းလေးပဲမြန်မာစစ်တပ်ကောင်းဆောင်တွေအကြီးအကျယ်ချိုးပေါက်နေကြတာဘာကြောင့်သတင်းမီဒီယာတွေလူထုတွေနိုင်ငံရေးပါတီကိုကြီးဘာကြောင့်မထောက်ပြတာလဲအဲ့ဒါကိုကျွန်တော်မေးချင်တာဟုတ်ပါသူတော့ဆရာရဲ့ဟုတ်ကဲ့ပါဗျသူတော့ထပ်ပြီးတော့ကျွန်တော်တို့ဒါဆွေးနွေးသုံးသပ်ရအောင်ပါဗောနော်ဆရာဗျသူတော့ဆရာကျွန်တော်ဒီကိုဖေးဘက်ကိုပဲကျွန်တော်ပြန်လှည့်ရမယ်ဆိုရင်တော့ဆရာရဲ့ဒီဥပဒေစိုးမိုးရေးကိုအခုဒါအစိုးရရဲ့ညွှန်ကြားချက်တွေတို့ဘာလို့ဒါအကောင့်ထဲတွေပေါ်ဆောင်ရွက်တဲ့အခါမျိုးတွေမှာပေါ့ဆရာရဲ့အောက်ခြေမှာဒီဆောင်ရွက်တဲ့အခါမျိုးတွေမှာဆိုလို့ရှိရင်တော့အစိုးရကဒီလိုလော့ဒေါင်းချလိုက်ရင်တော့ဒီလိုအစီအမံတွေရှိရမယ်ပေါ့နော်ဆိုတော့ဒီလုံခြုံရေးကိုဥပမာလမ်းနဲ့မဝင်ရဘူးဆိုတော့အမိန်မျိုးအကောင့်ထဲပေါ်ဆောင်ရွက်ရတဲ့ဒီဒေသန္တရအုပ်ချုပ်ရေးအာဏာပိုင်တွေပေါ့နော်ဆိုတော့သူတို့ကပြည်သူတွေကို mask တက်ဖို့အတွက်ဆိုတာမျိုးကိုသူတို့ကကြက်မှတ်ရမယ်ဒါပေမဲ့သူတို့ကိုယ်တိုင်ကဒီ mask ကိုတက်မှုလည်းမရှိဘူးဒီအုပ်စုဖွဲ့ပြီးတော့လူ9ယောက်ထပ်ပို့ပြီးတော့လည်းစကားဖွဲ့ပြောထိုင်ပြီးတော့ပေါင်ဖွဲ့ပြီးတော့ပြောနေကြတာမျိုးတွေလည်းကျွန်တော်တို့အများပြတွေ့ရတယ်ပေါ့နော်ဒါပြည်တွင်းမှာဆိုတော့ဒီလိုဟာမျိုးတွေကိုဥပဒေစိုးမိုးမှုနဲ့ law enforcement ကိုအကောင့်ထဲပေါ်ဆောင်ရွက်ရတဲ့အောက်ခြေအပိုင်းတွေမှာဆိုလို့ရှိရင်ရောပေါ့နော်ဆရာဒီသူတို့ရဲ့အကောင့်ထဲပေါ်ရမယ့်ဥပဒေတွေကိုပြည်သူတွေလေးစားလိုက်နိုင်အောင်လို့အတွက်စံပြအနေနဲ့သူတို့ကဘယ်လိုတွေနေထိုင်ဆောင်ရွက်တဲ့လို့ဆရာတို့ထင်ပါလဲဗျအဲ့ဒါဆိုရင်တော့သက်ဆိုင်ရာအာဏာပိုင်ဖွဲ့စည်းတွေကအဲ့ပုံကိုယ်တွေဥပဒေကြောင်းရေးပေါ့ဗျာဒါပဲရှိတာ
အဲ့တော့အာဏာပိုင်အဖွဲ့အစည်းတွေကဥပဒေစန့်ကျင်ဖောက်ဖျက်နေရတော့ရေးမယူဘူးလူလူစန့်ကျင်ဖောက်ဖျက်တော့မှပဲရေးဦးမယ်ဆိုတဲ့အခါကျတော့ဥပဒေဆုံးဝေးပြဿနာတက်တာပေါ့အဲ့တော့တစ်ဖက်ကကျတော့လည်းလူလူရဲ့တုံ့ပြန်ချက်တွေမီဒီယာဆရာတွေရဲ့ထောက်ပြချက်တွေကလည်းအကျိုးရှိလာတယ်လေအဲ့ဒါတွေကျွန်တော်တွေ့လာတဲ့အတွက်နိုင်ရှင်စဉ်းစားလို့တက်လာတာပေါ့အဲကြောင့်တကယ်လူအဖွဲ့အစည်းအပြောင်းလဲကိုကျွန်တော်တို့ကအခုအချိန်မှာစဉ်းစားရမယ့်အချိန်ဖြစ်သွားပြီအဲ့လိုစဉ်းစားဖို့နိုင်ရန်အတွက်ကဥပဒေစိုးမိုးရေးဆိုတာကဥပဒေတက်တက်ကိုကြည့်လို့မရတော့ဘူးလေကျွန်တော်ပြောချင်တာခုနကကျွန်တော်စမှပြောလို့ဥပဒေဆိုတာလူအဖွဲ့အစည်းနဲ့ဆက်ဆက်နေတာဖြစ်တယ်ဥပဒေဟာလူအဖွဲ့အစည်းဘာမှမအောက်မှာရှိရတယ်ခင်ဗျာဥပဒေကလူအဖွဲ့အစည်းအထက်ကနေပြီးတော့မှကြိုက်တယ်လို့လူအဖွဲ့အစည်းကိုကျိုးကင်တာလို့သွားလို့မရအဲ့ဒါကိုကျွန်တော်စဉ်းစားဖို့လိုတယ်အဲ့တော့ဒီလူအဖွဲ့အစည်းမှာပေါဝင်ပတ်သက်နေကြလူတို့တွေအကုန်လုံးကဥပဒေနဲ့ပတ်သက်လို့အခြေခံအဖြစ်အသိဉာဏ်တွေပုံပုံကျပြန့်လာကြမယ်မီဒီယာလောကကမိတ်ဆွေကြီးများလည်းပဲဒီဘက်မှာပုံပုံလေးထားလှုပ်ဆောင်ကြလာကြမယ်ဆိုတော့ societal change ပေါ့ကျွန်တော်ပြောချင်တာလူအဖွဲ့အစည်းအပြောင်းလဲကိုအခြေခံအဖြစ်သွားစေချင်တယ်အဲ့ပုံကနေပြီးတော့မှ law တွေပြောင်းလာစေချင်တာlaw တော့ဥပဒေတော့အရင်စဉ်းစားနေတဲ့အခါကျတော့ခေါ်ကြနေတာပေါ့လက်တွေ့မှာじゃခုနကခင်ဗျားထောက်ပြတဲ့ဥပဒေကိုမလေးစားမလိုက်နိုင်တဲ့ပြဿနာတွေနဲ့တက်လာတော့အဲ့တော့じゃဒီနောက်တစ်ပိုင်းကတော့ကျွန်တော်တို့ဒီဥပဒေစိုးမိုးရေးနဲ့ပတ်သက်ပြီးတော့ပဲပေါ့เนาะじゃဒီ law enforcement လုပ်ရတဲ့ဒီလက်နက်ကိုင်ဖွဲ့စည်းတွေပေါ့เนาะကျွန်တော်တို့ကတော့ဒီရဲတပ်ဖွဲ့ကိုဆိုလိုတာပါညာဆိုတော့ကျွန်တော်တို့တိုင်းပြည်မှာလည်းဒီကိုဗစ်ကာလဒီဒုံကဆိုရင်ဒီညမထွက်ရအမိန်နဲ့စီကံကိုဖောက်ဖျက်ကျူးလွန်မှုနဲ့ဆိုပြီးတော့ဒါအရသားလူငယ်တချို့လည်းနေမျိုးတွေမှာအရေးယူခံခဲ့ရတာမျိုးတွေလည်းရှိတယ်ပေါ့เนาะဆိုတော့အဲ့ဒီမှာဆိုလို့ရှိရင်လည်းဒီအင်အားအလွန်ကျွံသုံးဆွဲပြီးတော့ဒါရိုက်နှက်မှုတို့ဘာလို့လိုဟာမျိုးတွေလည်းကျွန်တော်တို့ကြုံခဲ့ရတယ်ပေါ့လက်ရှိဒီအမေရိကန်မှာဆိုလို့ရှိရင်လည်းဒီအာဖရိကန်အမေရိကန်နွယ်ဘွားလူငယ်မျိုးသားတေဆုံးမှုဆိုလို့ရှိရင်လည်းအင်အားအလွန်ကျွံသုံးဆွဲမှုကြောင့်မို့လို့တေဆုံးခဲ့ရနေပြီးတော့မညီမျှမှုတွေအတွက်ကိုတောင်းဆိုကြတဲ့ဆန္ဒထုတ်ဖော်မှုတွေလည်းဒါကမ္ဘာနဲ့အဝှက်နောက်မှာဒါကူးဆက်ပြီးတော့ဖြစ်ပေါ်နေတာမျိုးတွေကျွန်တော်တို့တွေ့ရတယ်ပေါ့ဆိုတော့အဓိကကတော့ကျွန်တော်တို့ဒီဥပဒေတွေမှာသတ်မှတ်ပြဋ္ဌာန်းချက်တွေအတိုင်းအားကိုကျွန်တော်တို့ဒီ law enforcement လုပ်တဲ့အပိုင်းတွေမှာပေါ့နော်အင်အားအလွန်ကျွံသုံးဆွဲမှုတဲ့လူ့အခွင့်အရေးနဲ့ညီသောဒီအင်အားတင်းမျှတစွာနဲ့ဥပဒေဘောင်တွင်းကိုရောက်ရှိနိုင်မှုအတွက်စီကံကြက်ပတ်ဖို့ဟာတွေအတွက်ဒါတွေအတွက်ကိုဆိုရင်ရောကျွန်တော်တို့လက်ရှိဖြစ်ပေါ်နေတဲ့ကမ္ဘာအခြေအနေတွေအရဆိုရင်အားတွေသင်ခန်းစာယူဖို့များဆရာတို့တိုက်တွန်းလို့တာမျိုးရှိပါမလဲဒီလိုရဒီအမေရိကန်အတွေ့အကြုံအကြည့်အခါကျတော့ဒီအခုနောက်ဆုံးဖြစ်တာ George Floyd ပေါ့ဗျာ George Floyd ကိုဒီအမေရိကန်ရဲတယောက်ကဒူးကောင်းတဲ့ level မှာညှစ်ဖိတက်လိုက်ပြီးတည်သွားရေးစားပေါ့အဲ့ဟာကသူကဒီစနစ်တန်လောက်ပဲရှိတယ်George Floyd ကိစ္စမတိုင်ခင်တည်းကဒီ racist ပေါ့လူမျိုးခွဲခြားဆက်ဆံတဲ့စနစ်ကိုကျင့်သုံးခဲ့တာဒါလွန်ခဲ့တဲ့နှစ်ပေါင်း50နှစ်ကမာတင်လူတာကင်ဒေါက်တာမာတင်လူတာကင်ခေါင်းဆောင်တိုက်ဖြတ်ခဲ့ပြီနော်မာတင်လူတာကင်အိမ်မက်ကသုံးပြအကောင်းနဲ့ပေါ်နေပြီတိုးတော်လည်း racist idea မပြောက်ဒီပေါင်း50ကျော်မှာဒါတခါပြန်ပေါ်လာတယ်ဆိုတော့ဒီကြားထဲမှာ racist ဆိုတဲ့ဒီလူမျိုးကြီးအစွန်းရောက်ဝါဒကျင့်သုံးမှုကအမေရိကန်မှာဆက်လက်ရှိနေတယ်ဆိုတော့ George Floyd ကမှုကပြလိုက်တာအဲ့ဒါကိုလူတို့ကမကြိုက်ကျွန်တော်နိုင်ငံနဲ့ရှင်းစမ်းကြည့်ပါကျွန်တော်နိုင်ငံမှာဘာဖြစ်သွားလဲဆိုတဲ့အခါကျတော့အထူးသဖြင့်ဟလာဒီလွတ်လပ်ရပြီးကသာခက်မှာပြည်ဝင်ကြီးဂျုံကြီးခေါင်းဆောင်ပြီးတော့မှဘာဘီကွန်နဲ့ပါတီကိုအပြတ်တက်နေလိုက်တယ်နော်အဲ့ခါမှာဒီ political pluralism လို့ခေါ်တဲ့နိုင်ငံရေးဗဟုဝါဒနိုင်ငံရေးအတွေးခေါ်ပေါင်းစုံရှိရမယ်ဆိုတဲ့ဟာကိုပြည်ဝင်ကြီးဂျုံကြီးကစဖျက်ဆီးလိုက်တယ်62ခုနှစ်အာဏာသိမ်းပြီးတဲ့အခါမှာပို့ဆိုးသွားတယ်ဘုချုပ်နေမင်းကဆိုရှယ်လစ်လမ်းစဉ်အထူးလို့တဲ့အခါမှာခဏကျွန်တော်တို့နိုင်ငံထဲမှာပါတီကိုပြန်ကြည့်ပါဘာဖြစ်နေလဲဆိုတော့ပါတီတွေကနိုင်ငံရေးယူဝါဒတွေကိုလူကြားထဲမှာရှေ့ဆောင်ဆွေးနွေးဥဆောင်အကောင့်တွေပေါ်ရွေးချယ်ခွင့်ပေးရမယ်ဟာတွေကမရှိတော့ဘူးမရှိတော့ဖြစ်သွားပြီပြောလို့ရတယ်ကျွန်တော်တို့ဖြစ်ရင်ဘယ်နိုင်ငံပါတီဟာဆိုရှယ်လစ်ဝါဒလားကွန်မြူနစ်ဝါဒလားနော် liberal democratic ဝါဒလားတုံး social democrat လား conservative လားတကူကင်ဆွဲနေပါတယ်လို့ဘယ်ပါတီကိုကျွန်တော်နားလည်မှမသိတော့အဲ့တော့ပြောချင်တာပွင့်ရပါလဲဆိုတော့နိုင်ငံတွေးခေါ်လိလာပြန်ပွားဖော်ဆောင်တဲ့ဟာကမြန်မာနိုင်ငံမှာစိတ်သုံးသွားပြီစိတ်သုံးလို့နေပါဖြစ်သွားပြီဒီခွေးစရာကြီးဘယ်လိုရှိဦးသွားမလဲ
အဲ့တော့ဘာဖြစ်လာလဲဆိုတော့တစ်ဖက်ကမျိုးသားရေးဝါဒကြီးတက်လာဟုတ်လားဟိုလူမျိုးတိုင်းကမျိုးသားရေးဝါဒရှိလာကရင်မျိုးသားရေးဝါဒကချင်မျိုးသားရေးဝါဒရှမ်းမျိုးသားရေးဝါဒမျိုးသားရေးဝါဒတွေတောက်လျှောက်တက်လာသူကမျိုးသားရေးဝါဒတွေကျွန်တော်တန်ဖိုးထားပါတယ်နော်အတိအမှတ်ပြုတယ်မျိုးသားတွေအရေးကြီးတယ်ဒါပေမဲ့စိုးရင်ရတာပါလဲဆိုတော့မျိုးသားရေးဝါဒသိအားကောင်းသွားတဲ့အခါမှာအဆုံးတစ်ဖက်ကိုပြန်ရောက်သွားတယ်အဲ့ဒါ racist ပဲအဲ့ဒါအဆုံးမျိုးသားရေးဝါဒဖြစ်သွားတယ်အဲ့တော့ကိုယ့်မျိုးသားရေးအတွက်ပဲကိုလုပ်ကြတယ်ကဲဒါကိုယ့်မျိုးသားရေးအတွက်ပဲကိုအဓိကလုပ်ကြမယ်ဆိုတဲ့အခါကျတော့ပြည်တော်စုတော့ဘယ်လိုတည်ဆောက်ကြလဲအဲ့ပြတ်တာကျွန်တော်တိုင်းမြို့တက်တယ်အဲ့တော့ဟိုမကြေညာပဲနဲ့ racist လို့ဖြစ်လာတယ်ကျွန်တော်တော့သိဆိုရင်လေအဲ့တော့အမေရိကန်မှာခဏလူလူကအဓိကစန့်ကျင်ထောက်ပြတဲ့ society change သွားတာပါဆို racist ကိုငါတို့စန့်ကျင်ကြရမယ်နော်ဆိုတော့မျိုးတဲ့ဝါတော့ငါတို့တိုက်ကြရမယ်ဆိုတော့ဒီဟာကိုမတိုက်နိုင်လို့ရှိရင်တော့ဖြစ်ရင်ခင်ဗျားဒီ plate တွေကိုသွားပြီးတော့ဥပဒေကကန်ရခဲ့တယ်ဒါကြောင့် plate တွေကြားထဲမှာလူအဖွဲ့အစည်းတစ်ခုလုံးမှာပါနော်ခဏဖြစ်တာစိတ်မကောင်းစရာခက်တာကခဏတက်နေတဲ့သမ္မတ Trump ကိုယ်တိုင်က racist idea ကိုတင်ပေးနေတာသိကြောက်စရာကောင်းသွားတယ်ဒါကိုလူလူကသိဒါကြောင့်ခင်ဗျားဒီလူလူကအုံကြွတက်လာတဲ့အခါမှာဂျန်နဲ့ racist ကိုဆန့်ကျင်တဲ့ကမ္ဘာနိုင်ငံကြီးတော်တော်များများကပါဒီဆန္ဒပြကိုလိုက်ပါထောက်တာတိတ်ဆိတ်ဝင်စားစရာကောင်းတယ်ခဏချင်းကြီးကကျွန်တော်တို့ကဒီအသင်္ကန်းလာယူနေကျွန်တော်နိုင်ငံထဲမှာတစ်ဖက်ကအမျိုးသားရေးဝါတော့အတိမပြုမယ်အားပေးမယ်ပံ့ပိုးပေးမယ်နော်တစ်ဖက်က racist ကိုဆန့်ကျင်ရမယ်အဲ့တော့ဟိုခင်ဗျားလည်းအခုဥအောင်ဖုံးရလဲမြန်မာကျွန်တော်လည်းမြန်မာအဲ့ဒါကျွန်တော်တို့မြန်မာတွေအကုန်လုံးကဘာဖြစ်လဲ racist ဖြစ်နေကြတယ်စဉ်းစားကြည့်ပါကျွန်တော်ပြောတာအဲ့ရိုဟင်ဂျာဆိုကလားပဲမတိမတာတော့စိတ်ထဲမှာကလားဆိုရင်ကောညစ်ပတ်တယ်ဘာဖြစ်တယ်ခင်ဗျာကလေးမွေးအများကြီးပဲပါခိုင် racist idea ဖြန့်တာကိုကျွန်တော်တို့ကလူလာမတိသလိုလက်ခံမိသလိုဖြစ်နေပြီဓာတ်ကြီးကိုခံမပြင်နိုင်ပဲနဲ့တော့ဖြစ်ရင်ကျွန်တော်တိုင်းပြည်တည်ငြိမ်ငြိမ်းချမ်းမှုရဖို့အခက်တယ်ဒါတစ်ပိုင်းဖြစ်တယ်နောက်တစ်ပိုင်းအမေရိကန်မှာထောက်ပြတာခင်ဗျာကပြောသလိုပဲကဲပြဒါဖြစ်ရင်ဒီပလိတ်တွေဒီလိုမလုပ်အောင်ဥပဒေကြောင်းကဘယ်လိုကန့်တတ်မလဲဆိုတဲ့အခါမှာလူချောင်းတွေပေါ်လာပြီတော်တော်ထဲမှာ law အသစ်ပြန်လာမှုလုပ်လာပြီဥပဒေအသစ်ပြန်လာလုပ်လာပြီနောက် plate တွေရဲ့ budget တွေကို short ဖို့လုပ်လာပြီ plate တွေပေးထားတဲ့ budget တွေကိုဟိုဘက်ကိုလူငွေမှာသုံးဖို့တွေပေါ်လာပြီနောက်တစ်ခါစီမင်းစည်းကမ်းအသစ်တွေပြန်ထိုးဖို့တွေပေါ်လာပြီစသဖြင့်လှုပ်ရှားမှုတွေစပေါ်လာပြီအဲ့တော့ကျွန်တော်နိုင်ငံမှာလည်းစဉ်းစားဖို့တင်လာတယ်ကျွန်တော်ခင်ဗျာအခုက plate ကရှည်တန်းတင်ခံနေရတယ်အဲကျွန်တော်ဒီလောက်တော့ဒီရဲတပ်ဖွဲ့မှာအဓိကကြားတဲ့ယာဒူးတွေယူထားတဲ့ဟို plate ကြီးတွေအကုန်လုံးကစစ်တပ်ကလည်းလူတွေပဲအဲ့ပူကြောက်စရာကောင်းပါတယ်ကျွန်တော်နိုင်ငံရဲ့အခြေအနေကအမေရိကန်နိုင်ငံတဲ့အစာအုံများပူကြောက်စရာကောင်းပါတယ်အဲ့တော့အရင်ဆုံးပရိတွေထုတ်ပြီးရှင်းခိုင်းလိုက်မယ်ပရိကိုနာမည်သူပေးလိုက်မယ်ရတပ်ဖို့နောက်ဆုံးမှစစ်တပ်ဝင်လာပြီး credential လို့ပါလုပ်မယ်ဆိုတော့ဒီလိုအခြေအနေမျိုးတွေကျွန်တော်ရင်ဆိုင်ရဖို့ရှိတယ်ဆိုတဲ့အခါကျတော့အခုလိုမီဒီယာအနေနဲ့အမေရိကန်နိုင်ငံနဲ့ရှင်စဉ်းစားခွင့်ဟာလားစဉ်းစားတာမျိုးအသိကောင်းတယ်ကျွန်တော်တို့ကဒါကိုပံ့ပိုးပေးတဲ့သဘောပါပြီးတော့ဆရာခင်ဗျာဒီ COVID နဲ့ပတ်သက်ပြီးတော့ဆိုရင်ပဲပေါ့နော်ကျွန်တော်တို့အနေနဲ့အထူးအလေးနဲ့ထားခဲ့မိတာဆိုဒီကာကွယ်ထိန်းချုပ်ရေးအပိုင်းနဲ့ပတ်သက်ရင်တော့ဒီဂျာမနီနိုင်ငံရဲ့ဆောင်ရွက်ချက်တွေဟုတ်ကဲ့ဆိုတော့ဒီဂျာမနီမှာ COVID ရောဂါကာကွယ်ထိန်းချုပ်ရေးတွေနဲ့ပတ်သက်လို့ရှိရင်သူတို့တိုင်းပြည်ရဲ့ဒီ Federal ဒီဂျာမနီ Federal အခြေခံ unit တွေတဲကပေါ့နော်ဒီ Federal ဂျာမနီ unit တွေရဲ့ဆောင်ရွက်မှုတွေမှာအဓိက effective ရှိခဲ့တာကိုကျွန်တော်တို့တွေ့ရပါတယ်ဗျာဒါဘာလဲဆိုတော့ဒီဗဟိုရဲ့ညွှန်ကြားချက်တို့ဆုံးဖြတ်ချက်တို့ကိုတစုံတရာစောင့်ဆိုင်စရာမလိုဘဲနဲ့ဒီ Federal ဂျာမနီ unit တွေကနေပြီးတော့သူတို့ဘာသာသူတို့လွတ်လပ်ပြီးတော့အမိခိုကင်းကင်းနဲ့ဆုံးဖြတ်ပြီးတော့အခါမှာဂိုင်းတွယ်ဆောင်ရွက်သွားတဲ့ဟာတွေကအင်မတန်အကျိုးရှိခဲ့တယ်လို့ဆိုပြီးတော့လည်းဒီနိုင်ငံတကာဂျာမနီပညာရှင်တွေပြီးတဲ့အခါမှာနိုင်ငံရေးလေ့လာသုံးသပ်သူတွေကထောက်ပြကြတာမျိုးတွေလည်းရှိတယ်ပေါ့ဆရာဆိုတော့အခုလိုဒီ COVID ကာကွယ်ထိန်းချုပ်ရေးပဲပြောကျွန်တော်တို့ဥပဒေစိုးမိုးရေးပဲပြောဥပဒေလွှမ်းမိုးရေးအတွက်ဆောင်ရွက်မှုတွေပဲဖြစ်ပေါ့နော်ဒီ Federal ကျွန်တော်တို့ရဲ့တိုင်းပြည်မှာရှိတဲ့အခြေခံ unit တွေကိုအသုံးချခြင်းအပြင်ဘယ်လောက်ထိအကျိုးရှိနိုင်မယ်လို့ဆရာတို့သုံးသပ်ပါလဲပေါ့နော်ဆရာတို့ဒီအပိုင်းတွေလည်းလေ့လာမှုတွေအများပြားရှိတော့အဲ့ဒါလေးတွေကိုလည်းကျွန်တော်တို့အနည်းချုပ်ပြီးတော့လေ့လာခွင့်ရအောင်ဆရာတို့ပြောပြပေးစေဟိုဒီလိုကဂျာမနီကိုထုံးလို့ပြီးတော့ခင်ဗျာဟိုဆွေးနွေးဖို့မြတ်တဲ့ရက်ခံသိကောင်းတယ်ဗျဂျာမနီကကျွန်တော်ဖက်ဒရယ်နိုင်ငံထဲမှာအတူယူစရာကောင်းတဲ့နိုင်ငံတစ်ခုလို့ကျွန်တော်ပြောရမယ်သူတဖြင့်ပြည်နယ်ရဲ့အခန်းကဏ္ဍဟာဂျာမနီမှာသိကိုအရေးကြီးတယ်ဥပမာဆိုကြပါစို့ဗျာဂျာမနီရဲ့ထူးခြားချက်တစ်ခုကဘာလဲဆိုရင်ခဏကကမ္ဘာမှာတည်တဲ့ globalization လို့ခေါ်တဲ့ကမ္ဘာတကွန်းစစ်သက်ဆောင်တဲ့ခရီးရောက်သွားပြီအဲ့တော့နိုင်ငံခြားရေးနဲ့ပတ်သက်လာရင်ဒီ
ပေါ့တက်ဆိုင်ရာပြည်နယ်တွေရဲ့ပြည်တော်မှုဖွဲ့ပြည်တော်မှုဖွဲ့စည်းရပါအောင်နဲ့ပြည်နယ်16ပြည်နယ်ရဲ့အတန်တွေဟာဟိုစွဲနိုင်ငံရေးဌာနမှာထင်ရဖို့လိုတယ်အဲ့အတွက်ပါရှိဆိုဂျာမနီနိုင်ငံရဲ့ဖွဲ့စည်းပုံကအခြေခံပါလဲဆိုတော့ဒီဂျာမနီမှာပြည်နယ်တွေမှာလူထုကလွတ်လပ်စွာရွေးချယ်တဲ့မျိုးချင်းခံထားတဲ့အစိုးရများနဲ့ပြည်နယ်အစိုးရတွေဖွဲ့စည်းထားတယ်အဲ့ပြည်နယ်အစိုးရတွေကဟိုဗဟိုတက်သွားပြီးတော့မှအထက်လွတ်တော်မှာပြည်နယ်ကိုစားတက်ပြီးတော့ဆွေးနွေးခွင့်ရှိတာဒီလိုရှိတဲ့အခါကျတော့ပြောချင်ချုပ်ပြောလို့ရှိရင်ဂျာမနီရဲ့ Federal ဖွဲ့စည်းပုံထူးခြားချက်ကပါဆိုတော့ပြည်နယ်ရဲ့အတန်ဟာ Federal မှာတော့ထင်ရစေရမယ်ဒါကိုလက်တွေ့ပုံဆောင်ပေးထားလိုက်တာပြည်နယ်မှာလည်းသူ့အတူကိုယ်ပိုင်အုပ်ချုပ်ခွင့်ရှိတဲ့အပြင်အဲ့လိုဆိုပေးထားလိုက်တာဂျာမနီရဲ့ဒါကတိတ်ဆိတ်ဝင်စားတာကောင်းတယ်ဆိုတော့ကျွန်တော်တို့နိုင်ငံနဲ့ပြောင်းပြန်ဖြစ်နေတယ်ကျွန်တော်တို့နိုင်ငံမှာအကုန်လုံးနေပြီးတော့မှရှိတယ်ဘာကိစ္စလုပ်ချင်တယ်အကုန်နေပြီးတော့နဲ့ကုန်ပြီးသွားတယ်ပြည်နယ်ရဲ့အခန်းကဏ္ဍအကြီးကွဲစွာကောင်းအောင်လုံးဝနေပါလက်တွေရှုခံထားလိုက်ရတယ်အဲ့ခါကျတော့အခုကမ္ဘာဟိုကြီးဖြစ်လာပြီနော်အနေဆိုးကြီးဖြစ်လာပြီ COVID-19 ဖြစ်လာပြီဆိုတဲ့အခါမှာဂျာမနီမှာရှိတဲ့ပြည်နယ်တွေက Federal လမ်းညွှန်မှုစောင့်ကြမလို့ဘူးဂျာမနီနဲ့ပတ်သက်လုပ်ပိုင်ခွင့်သူအပြည့်အဝရှိလာတယ်ဆိုတော့အဲ့ခါမှာသူလှုပ်ရှားရှည်လုပ်တာပဲထက်ထက်မြက်လုပ်ရတာပဲဆိုတော့အဲ့ခါမှာဂျာမနီဟာဥရောပနိုင်ငံတွေဟိုဂျာထဲမှာဥပမာပြအခုကျွန်တော်ပြောတဲ့ဒီစပိန်တို့အီတလီနဲ့ဘာမှမဆိုင်တော့ဂျာမနီကသူ့ဘာသူကုန်သိက္ခာရှိနေ COVID-19 ကိုဒီစုံတည်းထိန်းသိမ်းကာကွယ်နေတဲ့အနေအထားဖြစ်သွားတယ်သို့တော့ဒါနဲ့တူတဲ့နောက်ထပ် Federal ခုအမေရိကန်မှာကြတော့အဲ့ဒါလူမဟုတ်တော့ဆိုတော့ဟိုအခြေခံရတော့အဲ့ဒါဂျာမနီလိုပဲအမေရိကန်ပြည်တော်စုမှာလည်း Federal အခြေခံကြည့်မယ်ဆိုရင်သူ့ပြည်နယ်တွေမှာသူ့အနေနဲ့သူလုပ်ပိုင်မှုတွေရှိကြတာပဲပြည်နယ်ဆိုတာရှိကြတာပဲပြဿနာကဘာလဲဆိုတဲ့အခါကျတော့ဒီဟိုပေါ့ဟိုကျွန်တော်တို့စီးပွားရေးကိုတိတ်ပြီးတော့ focus လုပ်တဲ့အခါမှာဘိုးမှာရှိတဲ့တမရကအာဏာကိုအလွန်ကြုံပို့လို့သုံးလာတယ်သူ့တဲ့ကအာဏာပိုရောက်သွားတယ်အဲ့ခါကျတော့သူကဟိုပြည်နယ်တွေကလုံးမဲ့အလုပ်တွေကစားသူကဝင်လုပ်တဲ့အချိန်မှာဖြစ်လာတယ်ဥပမာဆိုရအောင်အခုကျွန်တော်တို့ငါးခုနပြောတယ်ကျွန်တော်တို့ဒီဟို racist ဖြစ်တဲ့ကိစ္စ George Floyd ကိစ္စဆိုရင်ပြည်နယ်တွေကသူ့အနေနဲ့သူရှင်းရမယ်သူ့အနေနဲ့ရှင်းရမယ်ဟာမျိုးကိုဟိုတမရထောင်ဝင်ပြောလိုက်တယ်1809ခုနှစ် Insurrection Act ဆိုတာရှိတယ်အဲ့ဥပဒေတမရမလုပ်ပိုင်လို့ရှိတယ်စစ်တပ်ကောမင်းတို့ပြည်နယ်တေချာလို့နော်မင်းတို့ပြည်နယ်ကြီးကညံ့နေအားနေတဲ့ပြည်နယ်ကြီးဒါမျိုးတွေကဥပဒေဆိုင်ကြီးဖြစ်လာပြီတချို့ဟိုအကြံဖက်သမားတချို့ပါလာပြီးတော့မှဗျာမင်းရှို့တာတို့ဘာလို့တချို့လုပ်တာရှိလာတယ်နည်းနည်းလေးပါလို့တော့လေအဲ့ဒါကိုထောက်ပြပြီးတော့မှမင်းတို့တေချာလို့မလုပ်ဘူးဆိုလို့ရှိရင်တော့ငါဖက်ဒရယ်တပ်ကိုထုတ်ပြီးတော့လုပ်ရအောင်လေဆိုတဲ့အခါမှာအဲ့ခါမှာလူကစပေါက်ပွဲပါအောင်ဟောဆိုင်ကျွန်တော်နိုင်ငံနဲ့စဉ်းစားကြည့်တာမှာခင်ဗျာအဲ့လိုတမရပြောလိုက်တဲ့အချိန်မှာကျွန်တော်မှတော့တမရဂျွန်1ရက်နေ့မှာပြောတယ်ဂျွန်3ရက်နေ့မှာသူကခန့်ထားတဲ့ကာဝေးဝန်ကြီးနော်ကာဝေးဝန်ကြီးကချက်ချင်းထကောက်ွက်တာသူလည်းရင်တော့စစ်တပ်ကလာတာပဲချက်ချင်းထကောက်ွက်တာကျွန်တော်တို့နိုင်ငံမှာဘယ်တော့ကြားဘူးလဲခင်ဗျာစစ်တပ်ကိုကန်ရတဲ့ကာဝေးဝန်ကြီးကတမရကိုကောက်ွက်တာတမရကလူလူအခွင့်အရေးဆန့်ကျင်တဲ့ဘက်ကရပ်တည်သွားတယ်နော်ဒီကောင်တိတ်ဆိတ်လာတာကောင်းတယ်ကာဝေးဝန်ကြီးကခင်ဗျာတမရကိုဆန့်ကျင်ပြီးတော့ဒါလုပ်လို့မရဘူးအခုချိန်မှာဒီလိုတော့မှချိန်မဟုတ်လူလူကအေးချမ်းဆိုတာများသောအားဖြင့်ဆန္ဒပြနေကြတယ်ဒီလိုအခြေအနေမရောက်သေးဘူးကျုပ်ကန့်ကွက်တယ်ဆိုတော့ထပြောတာဒီမိုစီတော့ဝင်ထိန်းသွားရတယ်နောက်ထပ်ပို့ပြီးတော့အောင်စရာကောင်းနောက်ထပ်ဘိုးချုပ်ကြီးတွေဘိုးချုပ်ကြီးဟောင်းနေဘိုးချုပ်ကြီးတွေတော်တော်များများလည်းတမရကိုဆန့်ကျင်လာကြတယ်ဒီစစ်တပ်ကိုမသုံးမနဲ့လူလူဖိနေဒီကိစ္စနေနေကိစ္စပါစဉ်းစားကြည့်ကျွန်တော်တို့နိုင်ငံမှာခင်ဗျာအခုဟလာဟိုဘိုးချုပ်နေတဲ့ခေတ်ကခင်ဗျာမှတ်မိပါနေဝင်ကပြောတယ်လူဆန္ဒဘက်ကိုကြီးလာရှိတယ်လို့မှာဘာပြောလဲစစ်တပ်ဆိုတာတဲ့ဟလာပြင်းရင်မှောင်ပြစ်တယ်မိုးပေါ်ထောင်မပြစ်ဘူးအဲ့မှာခင်ဗျာဘေဘိုချုပ်ကထပြီးကန့်ကွက်တယ်ခင်ဗျာဘယ်တကောင်တမီးမထမကန့်ကွက်ဘူးခင်ဗျာအကုန်လုံးစစ်တပ်ကဝန်တာအားနဲ့လူလူပြစ်လိုက်တာဗျာခင်ဗျာစဉ်းစားကြည့်တာပါကဲခဏအချိန်မှာရောကဲကျွန်တော်တို့ဟလာဟိုဗါလေလက်ရှိရှိတဲ့ဗိုလ်ချုပ်တွေရောခင်ဗျာဘယ်လိုသဘောထားရှိတယ်တီးတဲ့ပူဆိုးတဲ့သဘောထားပဲအဲ့တော့ဘယ်ကောင်းကောင်းမှလည်းပဲခင်ဗျာလူလူဆန္ဒပြဝဲကြီးဟာသူ့သဘောထားကိုထုတ်ပေါ်တာရောငြိမ်းချမ်းသာဆန္ဒပြနေတဲ့များကာလပတ်လုံးဒါကိုတမိုးထားရမယ်ဆိုတဲ့အခြေခံကရေးတင်းထွက်ပြောတဲ့ကောင်းဆောင်ဘယ်သူရှိလဲကျွန်တော်ဘယ်လိုလူအဖွဲ့ကြီးပြောင်းရမလဲ
ဆိုတော့ဒီလိုအခြေခံနဲ့စဉ်းစားဖို့လိုအပ်လာပါတယ်အဲ့တော့ဒီလိုမျိုးကဘာဖြစ်နေလဲဆိုတော့ဥပဒေစိုးမိုးမှုထိန်းသွားတာအဲ့တော့မှန်တဲ့ထရန့်ထောက်ပြရမှာနဲ့1809ခုနှစ် Insurrection Act ရှိတယ်ဆိုတော့ Insurrection Act ကို3နှစ်မ3နှစ်ဆိုတော့ဥပဒေစိုးမိုးမှုပြဿနာတက်လာတဲ့အခါမှာတမန်တော်သဘောထားနဲ့ဂျန်တဲ့ဗိုလ်ချုပ်တွေသဘောထားမတူတော့ဘူးနော်ဗိုလ်ချုပ်တရားလည်းစန့်ကျင်တယ်လူထုကလည်းစန့်ကျင်မီဒီယာတွေလည်းစန့်ကျင်တဲ့အခါမှာတမန်တော်ကသူ့ဟာကိုအကောင်းကြီးဖော်လို့မရတော့ acting force လို့ခေါ်တဲ့နေ့တိုင်းတာဝန်ထမ်းဆောင်နေအများအားတက်တာမကဘဲနဲ့ national guard တွေအစားသူပြန်ရုပ်ပြီးသွားလိုက်ရတယ်ဆိုတော့ဒီလိုမျိုးကိုကျွန်တော်တို့တိုင်းပြည်ကတင်ကန်းလာယူတင်တယ်လို့ကျွန်တော်ထင်တယ်ဟုတ်ကဲ့ပါဆရာကြီးဆိုတော့လေဆရာကျွန်တော်တို့ဒါနောက်ဆုံးအနေနဲ့ပေါ့ဆရာဆိုတော့ကျွန်တော်တို့ကဒါ Federal Democracy ပြည်ထောင်စုလို့ဆိုတဲ့အခါမျိုးတွေမှာတာမန်အပြင်ကဒီပြည်ထောင်စုတည်ဆောက်ရေးဆိုတဲ့အခါမျိုးမှာစကလုံးအပြင် Federal Democracy ပြည်ထောင်စုဆိုတာမျိုးဖြစ်တာပြောဆိုသုံးနှုန်းနေကြတာမျိုးများပါတယ်ဆိုပေမဲ့ပေါ့နော်ခုနကတော့ကျွန်တော်တို့ဆွေးနွေးခဲ့သလိုဆရာထောက်ပြခဲ့သလိုမျိုးပေါ့နော်ဒီကျန်းမာရေး unit တွေမှာအစအုပ်ချုပ်ရေးပိုင်းတွေဥပဒေစိုးမိုးရေးပိုင်းတွေမှာအစဒီ Federal ရဲ့အားသာချက်တွေကြောင့်မို့လို့အကျိုးရှိရှိဒီလူဖွဲ့စည်းကိုအထောက်အကူပြုခဲ့တာတွေအကောင်းအကျိုးရလဒ်တွေဖြစ်ထွန်းခဲ့တာမျိုးတွေလည်းရှိတော့ဒီရှိတဲ့ဟာမျိုးတွေလည်းကျွန်တော်တို့တွေ့ရတယ်ပေါ့နော်လက်ရှိအခြေအနေမှာတော့ကျွန်တော်တို့တိုင်းပြည်ကဒီ Federal လို့သွားဖို့ဆိုတဲ့အခါမျိုးတွေမှာဒီအမျိုးသားလွှတ်တော်လိုမျိုးဒီကျွန်တော်တို့ဒီနယ်တိုင်းတစ်ခုက12ယောက်ချင်းစီအချိုးချတက်လာတဲ့ပါလီလွှတ်တော်မျိုးကလည်းပြည်ထောင်စုမှာဗီတိုအာဏာဆိုတာမျိုးကျွန်တော်တို့ကမရှိတဲ့အခြေအနေပြီးတဲ့အခါမှာတိုင်းသားလွှတ်တော်ကိုယ်စားလှယ်တွေရဲ့ voice ဆိုတာကလည်းကျန်တဲ့နေရာတွေမှာကျွန်တော်တို့အပြည့်အဝရရှိဖို့ဆိုတာအဝေးလွတ်တော်တယ်လို့ဟာမျိုးမှာအစားလွတ်လပ်စွာထုတ်ဖော်ပြောဆိုခွင့်လိုဟာမျိုးဆွေးနွေးခွင့်လိုဟာမျိုးတွေမှာတော့မှကန့်သက်ထိန်းချုပ်မှုတွေအများအပြားရှိနေတဲ့အတိုင်းပြည်မျိုးမှာပေါ့နော်ဒီထက်ကြီးမားတဲ့ကျွန်တော်တို့ဒါ pandemic လိုဟာမျိုးတွေအကြီးအကျယ်ပေါ့နော်အမျိုးသားရေးနဲ့ဆိုင်တဲ့ကျွန်တော်တို့ဒီကက်ယောဂါကြီးတွေတဘာဝဘေးအန်တီတွေပေါ့နော်ဒါမျိုးတွေကြုံရတဲ့အခါမျိုးတွေမှာဒီ Federal Unit လိုဟာမျိုးတွေကျွန်တော်တို့အားကောင်းမောင်းတန်မရှိတဲ့အတွက်စိုးကျိုးပဲရင်ဆိုင်ရမယ့်အခြေအနေမျိုးတွေရှိနေတော့ဒါတွေအားကောင်းမှုတွေအတွက်အခုလက်ရှိအတွေ့အကြုံကနေပြီးတော့ဆိုရင်ကျွန်တော်တို့အနာဂတ်မှာပေါ်ပေါက်လာမယ့်အစိုးရတွေရောအခုအစိုးရတွေရောဘာတွေကိုဦးစားပေးပြီးဆောင်ရွက်ဖို့ဆရာတို့တိုက်တွန်းလို့လိုတာမျိုးရှိပါအောင်လဲဗျ။ဒီပထမပိုင်းကတော့ဒီအခုခင်ဗျားမီဒီယာဆရာပြောတဲ့ဒီ Federal နဲ့ပတ်သက်တဲ့တချို့အခြေခံကြတဲ့အချက်တွေကိုလူလူကစဉ်းစားလက်ခံကျင့်သုံးတင်လာပြီပေါ့ဗျာ။ဒါလက်တွေ့မှာပြဿနာကြီးဖြစ်နေတာခင်ဗျားလည်းအများကြီးပြောသွားပြီဗျာ။ဒါကအခုမှမဟုတ်လေနှစ်ပေါင်းကျွန်တော်တို့90ကျော်သွားပြီလေလွတ်လပ်ရတဲ့ဖြစ်တဲ့ကိစ္စကျွန်တော်တို့ဒါကိုပြောင်းပြန်နိုင်မှု Federal စစ်မှန်စွာသွားကြတယ်ဆိုရင်တော့ကျွန်တော်နားလည်တာကဟာလားပြည်နယ်တွေကိုအခြေပြုတဲ့ Federal ဖြစ်ရမယ်အဲ့ဒါကိုတော့ကျွန်တော်တို့လူလူကလက်ခံစဉ်းစားစေချင်တာပေါ့ဒါကပင်လုံစာချုပ်ပေါ်လည်းအခြေခံတယ်စစ်မှန်တဲ့ Federal ပေါ်လည်းအခြေခံတယ်ဥပမာအမေရိကန်ပြည်အောင်စုကြည့်တာဟာလားအခု73ပြည်နယ်ပေါ်မှာအခြေခံပြီးတော့မှ Federal ဖွဲ့လိုက်ရတာဂျာမနီလည်းကြည့်ပေါ့အဓိက16ပြည်နယ်ကိုအဓိကထားပြီးတော့သွားရတာပဲဆွစ်ဇာလန်ဆိုပိုကောင်းတော့26ပြည်နယ်အဓိကခီးပဲအဲ့တော့အခုက Federal ဆိုတာကနာမည်ပဲရှိတယ်ထိတ်ကပဲအာဏာကိုကန်ထားလိုက်တယ်အဲ့တော့ကျွန်တော်တို့ခေါင်းထဲမှာရှင်းအောင်စဉ်းစားဖို့ကဟလာကျွန်တော်တို့ပြည်တော်စုကိုပြည်နယ်များနဲ့အဓိကဖွဲ့စည်းရမယ်ပြည်နယ်တွေကအချုပ်ချာအာဏာကိုအဓိကကျင့်သုံးရမှာအဲ့တော့ပြည်နယ်တွေကအချုပ်ချာအာဏာကိုဒါလည်းအတိုင်းတာလျောက်ဘဟုလွှဲပေးရမှာဒီဟာမျိုးကိုအခြေခံစဉ်းစားဖို့လိုအပ်လာတယ်ဒါကတော့ချက်ကျွန်တော်ပြောချင်တယ်ဒုတိယချက်ကဘာလဲဆိုတော့ဒီ society change ကိုသွားရမှာလူအဖွဲ့အစည်းအပြောင်းလဲကိုသွားရမှာအဲ့လိုသွားတဲ့အခါကျတော့ကျွန်တော်တို့မှာဥပဒေနဲ့လူအဖွဲ့အစည်းဆက်စဉ်းစားဖို့လိုအပ်လာတယ်အဲ့ခါမှာကျွန်တော်တို့အဖွဲ့အစည်းမှာတင့်လျောက်ပတ်တဲ့ဟာလာဒီတွေးခေါ်ယူဆမှုတွေနိုင်ငံရေးအတွေးခေါ်တွေရှိဖို့လိုအပ်လာတယ်ခုနကျွန်တော်တို့ထောက်ပြတဲ့ဒီစွမ်းအောင်မျိုးသားရေးဝါဒလိုဟာမျိုးပေါ့အဲ့ဒါမျိုးတွေကိုအမျိုးသားရေးကိုဆက်ထင်းတာငါအမျိုးသားဖြစ်တယ်ငါအမျိုးသားအတွက်ပဲငါအဓိကလုပ်ပဲငါဒီလိုမျိုးစဉ်းစားနေတဲ့ကာလဖက်ဒရယ်ဖြစ်မလွယ်ဘူးအဲ့ဒါကိုကျွန်တော်ကြံပေးရင်အဲ့တော့တစ်ဖက်ကအဲ့ဒီကအမျိုးသားရေးဝါဒကိုတင်းလျောက်ပတ်တဲ့အမျိုးသားရေးဝါဒကိုဟာလာဖော်ဆောင်တစ်ဖက်ကလည်းပဲနိုင်ငံရေးတွေးခေါ်လေ့လာမှုတွေပြန်လုပ်ဖို့လိုအပ်လာတယ်ကွန်မြူနစ်ဆိုတခါလေမြန်မာစစ်ကောင်းလည်းကွန်မြူနစ်ကိုတောက်အကုန်ကြောက်နေကြတယ်နေဝင်ကဖြည့်ဆည်းခဲ့လို့ socialist ဆိုရင် socialist ကိုမကြည့်ချင်တော့ဘူးဒါပြင်ခါတော့ဘယ်အတွေးခေါ်နေသွားမလဲဆိုတဲ့အခါကျတော့ liberal democracy လည်းအတီးချာလူကြားထဲမှာရှင်းလင်းပညာပြရမလို့တဲ့လူလူမှာနိုင်ငံတွေးခေါ်လေ့လာလို့စီကပျောက်ချုံးနေအဲ့ဒါကြီးကျွန်တော်ပြန်ပေါ်လို့တယ်ဒါဒုတိယချက်တတိယချက်က
Federal တောင်းနေလို့မရတော့ဘူးကျွန်တော်မြင်တာကိုယ့်ဟာကိုယ်ကောင်းနေပေါ်တော့မှာဥပမာဆိုရင်ကျွန်တော်တို့ဒီ statement ထုတ်ပြီးတော့ပြတာဒီ PIO ကဥဆောင်ပြီးတော့COVID-19 တိုက်ဖြစ်ကိုစလုပ်တာအချိန်မျိုးသားလုံးမြောက်ရေးအဖွဲ့ဥစလုပ်ကြရတာချက်ဘယ်အဖွဲ့မှာအစိုးရ EC လုပ်နေချိန်မှာသူတို့စလုပ်တာလူလူနဲ့ဖြစ်တွေ့တယ်လူလူချက်သဘောထားကြံကြံနေယူတယ်တရုတ်ပြည်နဲ့ဆက်သွယ်နိုင်မှုကြိုးစားတယ်အကူအညီရနိုင်မှုကြိုးစားတယ်သူယောဂစစ်သေးဟာလေးထောင်နေပါညာအများကြီးတော့လုပ်သွားတယ်နောက်မှအစိုးရလုပ်လာတယ်ဒါကခုနမီဒီယာဆရာဥပမာပုံမြန်ထောက်ပြတယ်ဂျာမနီလူဟာမျိုးပဲပြည်နယ်အစကောင်တွေပုံရတယ်ဒါပြေကဆက်လုပ်ပြသွားတယ်ဒါမျိုးတွေက COVID-19 တခုလည်းမဟုတ်ဘူးကျွန်တော်လုပ်လို့ရတယ်အများကြီးရှိတိုင်းသားလုံးနဲ့တော်လိုင်းအဖွဲ့တွေလက်ခံထားကြတဲ့အဖွဲ့အစည်းတွေအကုန်လုံးကလည်းပဲဒီလိုမျိုးဘက်ကစဉ်းစားဖို့လိုလာတယ်ဘုခံလက်နဲ့ကန်ထားတဲ့အဖွဲ့မို့လက်နဲ့မကန်ထားတဲ့တိုင်းသားcivil society လူလူအသင်းအဖွဲ့တွေနိုင်ငံပါတီတွေကလည်းပဲ Federal အခြေခံစပြီးကိုယ့်ပြည်နယ်မှာရှိတဲ့လူလူရဲ့အခွင့်အရေးနဲ့အာဏာကိုကိုယ့်အကိုတည်ဆောက်ဖို့လိုလာတယ်ဒီ၃ချက်ကိုတော့ကျွန်တော်ကြံပေးချင်ပါတယ်ဟုတ်ကဲ့ပါဆရာဆိုတော့လေကျွန်တော်တို့ခုဆွေးနွေးကြမှာဆိုလို့ရှိရင်တော့ဒါအနှစ်ချုပ်ပြီးတော့ပဲဒီအကြောင်းအရာတွေနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ဆွေးနွေးခဲ့ရတာပေါ့နော်ဆရာဗျဆိုတော့ဒီနောက်ပိုင်းတွေမှာဆိုလို့ရှိရင်လည်းကျွန်တော်တို့ရဲ့ဆက်သွယ်မေးမြန်းခန်းတွေမှာအခုဆွေးနွေးခဲ့တဲ့အကြောင်းအရာတွေကိုလည်းအကျယ်တဝင့်ဒါဆွေးနွေးခွင့်ရဖို့ကိုလည်းကျွန်တော်တို့မျှော်လင့်ပါတယ်များဆရာဗျကောင်းပါပြီဗျဟုတ်ကဲ့ပါဒါကတော့ပေါ့နော်ကျွန်တော်တို့တိုင်းပြည်မှာဒါမကပေါ့နော်ကမ္ဘာနိုင်ငံအသီးသီးမှာကြုံတွေ့နေရတဲ့ COVID-19 ရောဂါပိုးကူးစက်မှုအန္တရာယ်နဲ့ပတ်သက်ပြီးတော့ကျွန်တော်တို့ဒါတိုင်းပြည်တွင်းမှာကာကွယ်ထိန်းချုပ်ရေးတွေနဲ့ပတ်သက်ပြီးတော့ဥပဒေတွေစီမံစည်းကမ်းတွေကိုချမှတ်အကောင့်ထဲပေါ်ဆောင်ရွက်တဲ့အခါမှာပေါ့နော်ဒီဥပဒေအရဒါအရေးယူအပြစ်ပေးမှုတွေထပ်ပေါ့နော်ဒီလူမှုအဖွဲ့အစည်းကနေပြီးတော့ဒါသာသာတာရှိစွာနဲ့ပူပေါင်းပါဝင်နိုင်မှုတွေအတွက်မူဝါဒပိုင်းအဖြစ်အနေနဲ့ဆိုရင်ဘာတွေပြောင်းလဲဖို့လိုအပ်နေမလဲဆိုတဲ့အကြောင်းအရာတွေကိုကျွန်တော်တို့ဒါကမ္ဘာဖြစ်ပေါ်နေတဲ့နိုင်ငံရေးအခြေအနေတွေပေါ်တောင်းပြုပြီးတဲ့အခါမှာပေါ့နော်ကျွန်တော်တို့ဒါပြုပြင်ပြောင်းလဲဆောင်ရွက်မဖြစ်မနေပြောင်းလဲဆောင်ရွက်ရမယ်အကြောင်းအရာတွေနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ Federal Law Academy ကိုတည်ထောင်သူတွေထဲမှာတဦးအပါဝင်ဖြစ်တယ်လို့အကြောင်းဆရာကြီးလည်းဖြစ်တဲ့ Legal Aid Network ကိုတည်ထောင်သူပေါ့နော်ဆရာဦးအောင်ထူးကိုကျွန်တော်တို့ဆက်သွယ်ပြီးတော့မြင်းမြန်းတင်ဆက်ပေးခဲ့တာဖြစ်ပါတယ်ခင်ဗျာအမ်ဆန်သတင်းဌာနရဲ့ရုပ်မြင်သံကြားအစီအစဉ်စူးစမ်းအား